ထိုလောင်းကောင်ကိုမိမိကဘေးဘက်ကကြည့်ခဲ့ကိုရင်လည်းဘေးဘက်ကမြင်ထားတဲ့ပုံစံအတိုင်းမြင်အောင်ပြန်ပြီးလျှောက်ကြည့်နေထိုးဆိုင်ပြီးကျူရမှာဖြစ်တယ်။ခြင်းဘက်ကနေတစ်ချိန်လုံးကအမှတ်တရသိထားခဲ့ဦးတယ်ဆိုရင်လည်းခြင်းဘက်ကပဲမြင်တဲ့ပုံကိုလျှောက်ကြည့်နေထိုးဆိုင်ပြီးတော့ပြန်ပြီးကျူရမှာဖြစ်ပါတယ်နော်။ကျူပြီးတဲ့အချိန်ကမှထိုအလောင်းကောင်ကညာထဲမှာခြင်းရှားရှားပေါ်လာပြီဆိုတဲ့အခါကျတော့မှပฏิကူလပါဠိလိုကြိုက်ယွန်ရှာဆက်စုပ်ပွဲအနေနဲ့ကျူရတယ်ဗမာလိုကြိုက်ရင်လည်းယွန်ရှာလို့ပဲကျူရတယ်ယွန်ရှာဆက်စုပ်ပွဲသဘောညာနဲ့မြင်အောင်ကျူရပါတယ်ဒါပေမဲ့ဒီနေရာမှာတချို့ယောဂီများအခက်အခဲအသိဉာဏ်ရှိဘယ်လိုအခက်အခဲရှိလဲလို့ပြီးတော့သူတို့ကအမှတ်တရအလောင်းကောင်ကိုလိန်တူအလောင်းကောင်ကိုမမြင်ဘူးဆိုပြီးပြောကြအဲ့ဒီလိုမမြင်ဘူးတဲ့ယောဂီများဖြစ်ခဲ့မယ်ဆိုရင်တော့ယာယီခိတ္တခဏအဖြစ်ကြုံကြိုက်တဲ့လိန်တူအလောင်းကောင်တစ်ခုကိုသွားပြီးအတုပနမိတ်ယူဖို့တော့လိုအပ်ပါတယ်နော်အဲဒီလိုယူလိုက်တဲ့အချိန်ခါမှာလဲဖြစ်နိုင်ခဲ့ရင်တော့မိမိတို့ကအပြုကတိုင်းမှာသရုပ်ဒသသမာဓိဆိုင်အောင်ကြွမ်းကြမ်းခြင်းတွေထူထောင်ထားနိုင်တဲ့အတွက်သမာဓိအရင်ထူထောင်ပြီးတော့မှမျက်လုံးဖွင့်ပြီးဒီအလောင်းကောင်ကိုနမိတ်ယူလိုက်ရင်ခမျက်မြင်ရတတ်ပါတယ်သို့မဟုတ်အပြုကတိုင်းကိုသမာဓိထူထောင်ဖို့အချိန်မရခဲ့ရင်လဲပကတိမျက်စိနဲ့ပဲဒီအလောင်းကောင်ရဲ့ယွန်ရှာဆက်စုပ်ပဲအကောင်းဆုံးအနေအထားကိုဉာဏ်နဲ့စိုက်ပြီးတော့ယွန်ရှာလို့ရှုပြီးတော့နမိတ်ယူနိုင်ပါတယ်အဲဒီလိုနမိတ်ကစောစောမြဲမြဲယူလိုက်တဲ့အချိန်ကမှခဏအတွင်းတော့သင်လာတတ်တဲ့အကြောင်းကတော့သရုပ်ထာသမာဓိရဲ့စွမ်းအားအကူအညီကြောင့်ဖြစ်ပါတယ်အဲဒီလိုအလောင်းကောင်ကဉာဏ်ထဲမှာယွန်ရှာဆက်စုပ်ပဲအနေနဲ့သင်လာပြီဆိုရင်တော့သူအလောင်းကောင်ရဲ့ယွန်ရှာဆက်စုပ်ပဲအနေအထားမှာဘာဝနာစိတ်ကိုညွှတ်စွာကပ်ပြီးယွန်ရှာလို့ရှုရတယ်အဲဒီလိုရှုနေတဲ့အပိုင်းမှာမိမိကဒီအလောင်းကောင်ရဲ့အနာဂတ်ဘက်ကိုစိတ်တော်သွားပြီးညွတ်လိုက်ခဲ့လို့ချင်းအလုံးနောက်ဆုံးအယိုးစုကနေအမုံအဆင့်အထိရောက်သွားတတ်ဒီအလောင်းကောင်ကအကြိတ်တော်ခက်ကြကမြင်ထားခဲ့မှုတဲ့အလောင်းကောင်ခုနေချင်းခါမှာအယိုးတွေကအမုံဖြစ်နေတဲ့အဆင့်အထိရောက်နေပြီဆိုရင်တော့အဲ့ဒီအဆင့်အထိကုသွားတတ်ပါတယ်နော်သို့တော့အကောင်းဆုံးသောညွှန်ရှာဆက်စုပ်ပဲအနေထားမှာဘာဝနာစိတ်ကိုညွှန်စွာကပ်ပြီးအနာဂတ်ဘက်ကိုနှမ်းမြော်ပြီးမကြည့်ဘဲနဲ့ဘာဝနာစိတ်ကိုညွှန်စွာကပ်ပြီးပฏิကူလလို့ဖြစ်စေယွန်ရှာလို့ပဲဖြစ်စေရှုရယွန်ရှာဆက်စုပ်ပဲသဘောတော့နည်းနည်းသင်ရပါတယ်အဲဒီလိုရှုလိုက်တဲ့အချိန်ခါမှာအဖြူဩဒဒကတိုင်းဖြင့်သရုပ်ဒသမာဓိရဲ့အကူအညီကိုအခြေခံပြီးမှအတုပကမ္မထံကိုစီးပြနေတာဖြစ်သည့်အတွက်သမာဓိလောလောကူကူဖြစ်လာတတ်ပါတယ်။များသောအားဖြင့်တစ်ထိုင်အတွင်းမှာသမာဓိဖြစ်တဲ့ယောဂီများများကြပါတယ်။မဖြစ်ခဲ့ရင်လည်းနှစ်ထိုင်သုံးထိုင်စသည်ဖြင့်ဆက်ထိုင်ပြီးနော်။အဲဒီလိုထိုင်လိုက်တဲ့အချိန်ကမှတဏှာကြီးခန့်လောက်ဒီယွန်ရှာဆက်စုပ်ပဲအလောင်းကောင်အာယုံပေါ်၌ဘာဝနာစိတ်ကညင်ဝစွာကပ်ပြီးကြည်နေပြီဆိုရင်တော့ညင်ဝနေတဲ့စိတ်ကမိမိရဲ့ကျူပသုံးသပ်နေတဲ့နှလုံးရင်ဟရိယဝတ္ထုအတွင်းမှာနှလုံးအိမ်အတွင်းမှာဟရိယဝတ္ထုကိုပြီးတွယ်ဖြစ်နေတာဖြစ်တဲ့အတွက်အရိယဝတ္ထုရှိရာဘက်ကိုလှမ်းမြော်ပြီးဉာဏ်စိုက်ပြီးကြည့်လိုက်ရင်ဝိတေဝိသရပိတိဒုက္ခဧကဂရခေါ်တဲ့ဇိုင်က၅ပါးသင်္ချာနေလိမ့်ဝိတေယွန်ရှာဆက်စုပ်ပဲအလောင်းကောင်အာယုံပေါ်သို့ဘာဝနာစိတ်ကိုရှေ့ရှုတင်ပေးနေခြင်းသောဝိသရယွန်ရှာဆက်စုပ်ပဲအလောင်းကောင်အာယုံပေါ်သို့အလောင်းကောင်အာယုံကိုထက်ခါသုံးသပ်ဆင်ခြင်နေခြင်းသောပိတိယွန်ရှာဆက်စုပ်ပဲအလောင်းကောင်အာယုံကိုနှစ်သက်နေခြင်းသောဒုက္ခယွန်ရှာဆက်စုပ်ပဲအလောင်းကောင်အာယုံ၏အရသာကိုဆញ្ញံသာခံစားနေခြင်းသဘောဧကဂရယွန်ရှာဆက်စုပ်ပဲအလောင်းကောင်အာယုံတစ်ခုတည်းပေါ်သို့ဘာဝနာစိတ်ညီဝစွာကြာရောက်ကြည်နေခြင်းသဘောဆိုပြီးဇိုင်က၅ပါးသင်ကြားလာဒီနေရာမှာမေးစရာတော့ရှိတယ်ယောစုကမ္မထရှုစဉ်ခါတုန်းကပဲဖြစ်ဖြစ်ပေါ့ခုဒီအတုပဘာဝနာပွားနေတဲ့အချိန်ကမှာပဲဖြစ်စေဒီအလောင်းကောင်အာယုံပေါ်၌ဘယ်ပုံဘယ်ပန်းဘယ်နည်းအဖြစ်ပီတိဖြစ်နိုင်မလဲဘယ်ပုံဘယ်ပန်းဘယ်နည်းအဖြစ်ဒုက္ခဝေဒနာတွေဖြစ်နိုင်မလဲလို့ဒီလိုတော့မေးကြရှိနော်ယွန်ရှာဆက်စုပ်ပဲအယိုးစုယွန်ရှာဆက်စုပ်ပဲအလောင်းကောင်အာယုန်နေ၌ပီတိဒုက္ခဖြစ်ခြင်းဒီဘာဝနာရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာတာဖြစ်ပါတယ်ဒကာကြီးတွေဒကာမကြီးတွေစားနေကြငပိကြည့်ပေါ့ငပိယွန်ရှာဆက်စုပ်ပဲမကောင်းဘူးလားကောင်းပါလေဒါပေမဲ့ငပိကိုကြကြနနပြုတ်ပြင်ပြီးတော့သမင်းပွဲထဲမှာချလိုက်ရင်အဲ့ဒီယွန်ရှာဆက်စုပ်ပဲဖြစ်သေးလားမထင်တော့ဘူးဒီပုံစံအတိုင်းနော်ဘာဝနာရဲ့စွမ်းအားကြောင့်ပီတိတွေဒုက္ခတွေဖြစ်ပေါ်လာတာဖြစ်ပါလေဘာဝနာစိတ်ကဒီယွန်ရှာဆက်စုပ်ပဲအလောင်းကောင်တော့ဖို့ယွန်ရှာဆက်စုပ်ပဲရိုးစုအာယုံပေါ်၌ညင်ဝတ်စွာကပ်ပြီးဒီနေတဖြည်းဖြည်းဒီဘာဝနာကရင့်ကျက်လာတဲ့အခါ
Badi Baga Namay Sai Baba, Amadi in a journey, Ubazara, Amadi, Nemi Food. So Badi Baga Namay Sai Baba is losing. Yonsha says over long on the Ayikidakana Abia, Labar, Adwingo Town. No? Anything Gama, Ibavanaya saw Aja, Piti Duka, correct Sangari, Pola Dead, Igagra correct Sangari, Pola Bari. Dear Aduba Bhavana Gulu, Brahman the Mari say on one and me solution. Eri Aduba Bhavanagani, Mimidoga, Son A Silo, Vibadana Kume, Swinle Kulo, Java. Maguji Nebu Janire, Magudi Vena Gonaga, a few young Srodas and Tomatica, Kume, Java, Red Tomatica, Kulu, no? Gayamia Mimidoga. The Alongo, Yonsha says over Ayonga Nevido. Paramazan Tomarigo, Chekayo, Wibanaku, Mesina, Yunani, Jandia, Chafu, Jandiani, the Guatoyonani, Nisatuka, Nada, Lakana, Zonda, Timbido, Wibana, Chupa, Zonda, Chipa, no? Arilo Mimido. Heda Alongo, Ayona, Bavana, Nuasa Gabi, 290, a king Hama. Wibana Banyo. Nada Yogi of Fogaro, Ponga Yogi Suluga, Chuhan. Who are the Tomata Vine Center, the Tomata Vine of the Center yet how, no? You know, the Brahman and the Mari say, oh, long gone, Ayo night. Aduba, Gamatan, Sijan, and Yogi Bogoga. Marana Nodri, Gamatan, Gume, Soye, Lelena Kuloya. Though Imami Wagaya, Uba, Daharadi, Yambi Gogayo, Yondoma, Yombawi, Yon, and Nadi Dodi, so Mahadi Brana, Duka, Yama, Mesa, Yahotar, and that. Yonsha says over a long going, Aduba, the Vogo, Yane, Timbido, Brahmazan, the Madi say on Legion, Tane, the Yogi, Durogonga, Nale, Dilube, the Yame, Didajin the body, not Nandan, Metro, Egan Philip, Didajin the body, Nale, Malomio, Haimu, Ye Aduba, the body, not Nandan, Metro, Egan Philip, Ye Aduba, the body, Nale, Beninema, Majola, Malomio, Haimu, Mimi, they needed a longer Ayongo. Nyane Kasson be like Teso, Mimi, they be Bobon in the bone, Pola Daba. Polagay to Mimi, they be Bobon in the bone upon it. Bavana Sego, Niwasa Capiro Marana me do Yivida me adu Naya Legendiadi, Ye, a Dutch Indiadi, Mamie, Luciloga, Susan. Toho. Brana Briota Nambe Zivida, Naya Deji, Naya Adashin, Dejian, so Banchasi, Diluciloga, Sunin and Mari. The Marana Lodri, Gamatan Sivan and Liva. I know Marana Lodri, Gamadago Sivan, Sinkama. Jimmy, baby Boba needed, no chances over a longer iron bone, Bavana Sinka, Niwasa Cup, Hayaba. And I love studies in Niwasa Cup, Gini Visino. So Niwa needed, say, Jambi, see like head, oh. With the Wizara, Bidi Duga, Igagra, and Sanganga Tinsanity. So the design got it up. Ubana Sangamyaro, Hobo. Ubazara, the Marine, said good needed Sangamyano, Simple. Banyon, Maybe again they needed a long home. Yane got some in Chilema, Bolare, a long of it, to a long of one, Bavana Sika, Niwasa Gabi, Gini on Juzania, Yogi Bogo, a book. But Hamazan the Mari Atiro, the Sanhamu, Ubazara, the Marilo, the Sanhane, the Damajan, Shiva. No? I got Marana Lodri, the Matan Sivan Boma. Only with Solution, Sadura Reka for a strong liver Gamatan people. No? Marile, Meda Gamatan, Buddha Lodri, Gamatan, Aduba, Gamatan, Marana Lodri, Gamatan. Eri akam Gamatan liver go Bobby the Yogi Bogo, Lazy Meda Gamatan Guru, the Nijin Law. Don't Manda Vidada, Yamanda Vidada, Nanda Sajawala Manda Vidada, the Nijin Law, Meda, Gamatan Sibian Piaba, Medas and Wizabia. Mimi dear, I told you that Jinkama and the Kini at the Tipat. Mimi go, we always are doing a study, you do some shop needed, the Gadagamari, upon head, Meda, Sanjay, to the Gadagamari, Nagale, Mimi upon head. The other Nilan Fit, Jani Pido, Agame, Davizinga, Medamanoga, Medari, Jambi, some shop bigger than Mimima, and the ready, in the name. Nanda Kugara, Boda Lodri, Gamatanga, and the Gaya, and the John Taku, Bare, say Chilean, and the John Taku, Babare. Say that they got Majimalian Tendere, a Jinkama. Buddha Nodri, Gamatan Sibian Pia. Mimi go under a Mumuri.
စေတည်းဘလူစားတဲ့ဘေးအန္တရာယ်တွေမနှောက်ယှက်နိုင်အောင်ကာကွယ်စောင့်ရှောက်တဲ့အနေအချင်းနဲ့ဒီဘုဒ္ဓနုဒ္ဓတိကမ္မထံပွားများပြရပါတယ်မရဏနုဒ္ဓတိကမ္မထံကတော့တာဝေကဉာဏ်နဲ့နဲလာတဲ့အချိန်ခါမှာစီမံကိန်းတွေကိုအကောင့်ထဲပေါ်ကျင်လာပြီဆိုရင်တော့မရဏနုဒ္ဓတိကမ္မထံစီးပြန်ပြရအတုပကမ္မထံကတော့အထူးသဖြင့်ရာဂတွေဝင်ရောက်ပြီးစိတ်အစဉ်မှာနှောက်ယှက်လာတဲ့အချိန်ခါမှာအတုပဘာဝနာကမ္မထံစီးပြန်ပြရအဲဒီလိုအတုပဘာဝနာကမ္မထံစီးပြန်တဲ့အပိုင်းမှာဗိဓာမိမိမြင်မှုတဲ့အလောင်းကောင်တစ်ခုရဲ့အတုပအချင်းရာကိုထင်လာပြီးတဲ့အခါမိမိရဲ့ခဏကသေနေတဲ့အတုပအလောင်းကောင်ကိုဉာဏ်နဲ့ကပ်ဆောင်ပြီးကြည့်လိုက်ရင်တွေ့တယ်လို့အလားတူပဲမိမိရာဂဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုဉာဏ်နဲ့ကပ်ဆောင်ပြီးကြည့်လိုက်ရင်အာလုံးအတုပဖြစ်နေတဲ့သဘောကိုတွေ့နိုင်ပါတယ်နော်အဲ့ဒီနည်းစနစ်အပြင်ရာဂကိုတိုက်ဖြတ်ဖို့မြတ်စွာဘုရားဥတည်ပြီးတော့ဒီအတုပကမ္မထံကိုလည်းအထူးသဖြင့်ဟောထားပါတယ်ဒီတော့ဒီစတုရာရကကမ္မထံသင်ပြီးပြီးအထုတ်ပြီးပြီဆိုရင်တော့ထိုပုဂ္ဂိုလ်ဒီဒိဋ္ဌိဝိတ္တိစကံကုဖို့ရအတွက်ဉာဏ်ကားများစုံညီသွားပြီဖြစ်ပါတယ်ဒီတော့ဒီဒိဋ္ဌိဝိတ္တိစကံကုပုံတွေကိုထပ်ခါဒီသုတ္တမှာတော့ခဏခဏပြောနေပါတယ်နော်ခုမိမိကအဖြူဩဒတကတိုင်းမှာသရုဒ္ဒသံသမာဓိဆိုင်အောင်ထူထောင်ထားပြီးဖြစ်တဲ့အတွက်ထိုသရုဒ္ဒသံသမာဓိကိုတစ်ခါပြန်ပြီးဝင်စားခဲ့တော့ထိုသမာဓိမှာထားတဲ့အချိန်ခါမှာယုတ်ကနေစသိသိခြင်းနဲ့ရတယ်နံကနေစသိသိခြင်းနဲ့ရတယ်ဒါခဏခဏပြောနေခုဒီညတော့ယုတ်ကနေစသိသိဖို့အပိုင်းကိုပြောကြရအောင်နော်အဲ့တော့ယုတ်ကနေစပြီးသိသိတဲ့အပိုင်းမှာအဖြူဩဒတကတိုင်းကိုအစဉ်တိုင်းပေါ့ဒါလေးပါးကနေစပြီးတော့ဓာကြီးလေးပါးနဲ့သမာဓိထူထောင်၄យ៉ាងကြီးအားကောင်းလာတဲ့အချိန်ခါမှာ32ခုထာတာဣဇဒပိဋကခတ်တော့ကလေးရှုလိုက်32ခုထာတာကိုရှုပြီးတဲ့အချိန်ခါမှာဗိဓာအယောစုရဲ့ညွှန်ရှားဆက်စုပ်ပဲအကောင်းဆုံးအနေထားမှာဘာဝနာစိတ်ကိုညီမစွာကပ်ပြီးယောစုကမ္မထံစီပြန်ပြီးပရမဇန်သမာဓိစိုက်ပြီးဆိုလို့ရှိရင်ထိုအယောစုရဲ့ညွှန်ရှားဆက်စုပ်ပဲသဘောကိုနှလုံးမသွင်းတော့ပဲအယောကထူလာတဲ့အချိန်ခါမှာအဖြူအောင်ကိုနှလုံးသွင်းပြီးတော့အဖြူလို့ရှုပြရဘာဖြစ်လို့ဒီဗိဓာအယောကိုကတိုင်းကူရတယ်လို့မေးရင်တော့ဣဇဒအယောကတော့သမာဓိအဖြူကတိုင်းကူးကြမယ်ဆိုရင်သို့မဟုတ်တခြားကတိုင်းတွေမှာလည်းထုံကြီး၎င်းပါပဲ32ခုထာတာကရနိုင်တဲ့ကတိုင်းတွေကိုကူးကြမယ်ဆိုရင်တော့ဣဇဒကသမာဓိဖြစ်တယ်တော့ဖြစ်တယ်ဆံမရဘူးဗဟိတ32ခုထာတာကနေကူးမှသံသမာဓိဆိုင်တယ်ဒါကြောင့်ယောဂီပုဂ္ဂိုလ်ဒီဗဟိတကိုရွေးချယ်ပါတယ်သို့တော့ဗဟိတကိုစရှုတဲ့အပိုင်းမှာယောဂီပုဂ္ဂိုလ်အနေနဲ့ကသမာဓိမဖြစ်ပဲအခက်အခဲရှိနေခဲ့မယ်ဆိုရင်တော့ဣဇဒကအစရှိနေရပါတယ်ဣဇဒမှာသမာဓိအတော်သိဖြစ်တဲ့အချိန်ခါကျမှဗဟိတကိုပြောင်းရတယ်ခုတော့ဗဟိတကပဲရှုဖို့စနစ်ကိုပြောကြရအောင်နော်ဗဟိတအယုဒ္ဓရဲ့အကျိုးဆုံးတရားကိုဆက်ပြီးတော့အကျိုးကျိုးလို့ရှုရကနေကတိုင်းဝန်းကရက်စင်မြနဲ့တိုင်အောင်ဖြတ်ပြီးတော့ပရမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိသတုဒ္ဒဇန်သမာဓိအထိအရှင်းစဉ်သမာဓိထူတော့လိုက်လို့ဒုသရုဒ္ဒဇန်သမာဓိကနေပြီးတော့အယောင်နေပြုတ်ပြက်တလဲလဲတောက်ပလာပြီဆိုရင်တော့ဒိဋ္ဌိဝိတ္တိစကံကုလို့ကကုနိုင်ပါတယ်အဲဒီလိုကုပုံစနစ်တွေနဲ့ပတ်သက်လို့မြတ်စွာဘုရားကိုယ်တော်တိုင်ဟောမူလဗန္နတပါဠိတော်မှာဟောထားပါတယ်မူလဗန္နတပါဠိတော်မဟာအတ္တပုရသုတ်တံသမ္မျက်နှာ349စပတ်ရေ433မှာမြတ်စွာဘုရားကိုယ်တော်တိုင်ဒီသရုဒ္ဒသံသမာဓိကဝိပဿနာကုပုံလေးကိုအတူချုပ်ပြီးဟောကြားထားပါတယ်နော်သောဧဝံသမာဟိတေစိတ်တေပရိသုတ်တေပရိယောဒတေအနင်္ဂနေဝိကတုပကိလေသေမုတုဘုတေကာမနိယတိတေအာနိဇပတ္တေအာတဝနံခယညာနာယစိတ်တံအဖိနိနာမေတိသောထိုယဟန်တော်သည်စိတ်တေသရုဒ္ဒသံသမာဓိစိတ်တိဧဝံဤသို့သမာဟိတေတည်ကြည်လတ်သောပရိသုတ်တေထေဝံကျင်ဖြူစင်လတ်သောပရိယောဒတေထေဝံကျင်ပြောပြတလဲလဲတောက်ပါလတ်သောအနိကနေရာဂသာသောအငြိအကျက်ကင်းလတ်သောဝိကတုပကိလေသာအငြိအကျက်ကင်းစင်လတ်သောမုဒ္ဒဘုတေနုညံတိဖြစ်ဖြစ်လတ်သောကမ္မနိယေထိုဘာဝနာအမှု၌ခံညာလတ်သောအသင့်ဖြစ်လတ်သောဟိတေတည်တတ်လတ်သောအာနိဇပတ္တိမတုံမလုံးခြင်းသို့ရောက်ဖြစ်လတ်သောအာသဝနာခယညာနာယအာသောတရားတို့ဂုံယအရဟတမေညာလို့ဟာဒိဋ္ဌံစေကောအပိနိနာမေတိစေရှုညွတ်စေ၏ဒီပိုင်းလေးသတုဒ္ဒသသမာဓိကိုပြုပြင်ပြရပရိသုဒ္ဓဖြူစင်လာအောင်ပရိယောဒတပြိုးပြက်တလဲလဲတောက်ပလာအောင်အနင်္ဂနရာဂစတဲ့အငြိကြီးတွေကင်းစင်သွားအောင်ဝိကရုပကိလေသာအငြိကြီးတွေကင်းစင်သွားအောင်ဘုဒ္ဓဘုဒ္ဓနုညံ့လာအောင်ကမ္မနိယထိုဘာဝနာလုပ်ငန်းရနဲ့အခန့်တင်ဖြစ်အောင်အခန့်တင်ဆိုတာကမိမိကတ
စ္စာလေးပါးတဲ့ကဘယ်သစ္စာသိကျင်လဲသိကျင်တဲ့သစ္စာကိုစိတ်ညွတ်လိုက်ချက်ချင်းသိလို့ရအောင်အခန့်နေဖြစ်အောင်သိကျင်ထားရထိတ္တတိတ္တနေအောင်အာနိသပတ္တမတုံမလုံးချင်းတို့ရောက်ရှိအောင်ပြုပြင်ပေးထားရအဲ့ဒီလိုသရုဒ္ဓသံသမာဓိကိုပြုပြင်ပြီးတဲ့အချိန်ခါမှာအတဝနံခယညာနာယစိတ်ဓာအပိနိနာမေတိအတဝနံခယညာနာယအာသောတရားတွေကုံယအရဟတမညာအလို့ငါစိတ်ဓာစိတ်ကိုအပိနိနာမေတိရှေ့ရှုညွတ်စေ၏အသောတရားတို့ရဲ့ကုံယအရဟတမညာအလို့ငါစိတ်ကိုရှေ့ရှုညွတ်စေတယ်ရှေ့ရှုညွတ်လိုက်တဲ့နဲ့ဒီပြင်းနေတဲ့သူဘယ်လိုဖြစ်လာလဲသောဣဒံဒုက္ခတိယထာဗုဒ္ဓံပါဇာနာတိအယံဒုက္ခသမုဒယောတိယထာဗုဒ္ဓံပါဇာနာတိအယံဒုက္ခនិရောဓတိယထာဗုဒ္ဓံပါဇာနာတိအယံဒုက္ခនិရောဓဂာမိနိပฏิပတ္တာတိယထာဗုဒ္ဓံပါဇာနာတိသောထိုယောဂိဟံတိဣဒံဒုက္ခတိဧကဒုက္ခသစ္စာတရားတိဟု၍ယထာဗုဒ္ဓံမဖောက်မပြဟုတ်တိုင်းမှန်စွာပါဇာနာတိကွယ်ကွယ်ပြပြတိ၏အယံဒုက္ခသမုဒယောတိဧကဒုက္ခဖြစ်ကြောင်းသမုဒယသစ္စာတရားတိဟု၍ယထာဗုဒ္ဓံမဖောက်မပြဟုတ်တိုင်းမှန်စွာပါဇာနာတိကွယ်ကွယ်ပြပြတိ၏အယံဒုက္ခនិရောဓတိဧကဒုက္ခထုတ်ရာនិရောဓသစ္စာတရားတိဟု၍ယထာဗုဒ္ဓံမဖောက်မပြဟုတ်တိုင်းမှန်စွာပါဇာနာတိကွယ်ကွယ်ပြပြတိ၏အယံဒုက္ခនិရောဓဂာမိနိပฏิပတ္တာတိဧကဒုက္ခထုတ်ရာနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်မကသစ္စာတရားတိဟု၍ယထာဗုဒ္ဓံမဖောက်မပြဟုတ်တိုင်းမှန်စွာပါဇာနာတိကွယ်ကွယ်ပြပြတိ၏စသည်ဖြင့်ဟောတာနော်ဒီဟောကြားချက်ကလေးကိုသိကျင်သိဟောကြားချက်ကလေးကိုကြည့်မယ်ဆိုရင်ပေါ့ဘုရားရှင်ရဲ့အလိုတော်ကဒီသရုဒ္ဓသမာဓိကိုအယောင်နေပြိုးပြိုးပြတလဲလဲတောက်ပပြီးတော့သင်္ဃာရှိချက်နဲ့ပြည့်စုံအောင်ပထမလေ့ကျင့်ခိုင်းနော်လေ့ကျင့်ပြီးတဲ့အချိန်ခါကျတော့မှအခန့်နဲ့ဖြစ်လာပြီဆိုတော့မှဒုက္ခသစ္စာသိရအတွက်စိတ်ကိုရှေ့ရှုညွှန်စေရမယ်သမုဒယသစ္စာသိအောင်စိတ်ကိုရှေ့ရှုညွှန်စေရမယ်និရောဓသစ္စာသိအောင်စိတ်ကိုရှေ့ရှုညွှန်စေရမယ်မဂ္ဂသစ္စာသိအောင်ရှေ့ရှုစိတ်ကိုရှေ့ရှုညွှန်စေရမယ်အဲဒီလိုညွှန်လိုက်တာနဲ့ဒီကြိုင်တဲ့ထက်ဤကဒုက္ခသစ္စာလို့ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိလာမယ်ဤကဒုက္ခဖြစ်ကြောင်းသမုဒယသစ္စာလို့ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိလာမယ်ဤကဒုက္ခထုတ်ရនិရောဓသစ္စာတရားလို့ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိလာမယ်ဤကဒုက္ခထုတ်ရနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်မဂ္ဂသစ္စာတရားလို့ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိလာမယ်လို့ဒီလိုအမှတ်ခံပြီးဟောထားဒီဟောကြားချက်ကိုကြည့်လို့ရှိရင်တော့ဘုရားရှင်ဒီဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမဂ္ဂသစ္စာခေါ်တဲ့သစ္စာလေးပါးကိုသိအောင်ကြိုးစားအားထုတ်မှုမပြုတ်ခင်မှာသမာဓိကြိုးတင်ထူထောင်ဖို့မြတ်စွာဘုရားမှာအာတိတဆန္ဒတော်ရှိတယ်ဆိုတာမထင်ရှားဘူးလားထင်ရှားနေတယ်ဒါပေမဲ့ဒီနေ့ခေတ်ကတော့သမာဓိထူထောင်ဖို့မလိုဘူးဆိုပြီးပြောနေနော်ဘာဖြစ်လို့သမာဓိထူထောင်နေရလဲဆိုတာလည်းခဏခဏပြောတယ်သမာဓိရှိမှဟုတ်တယ်မှဆိုတာသိနိုင်တဲ့ဉာဏ်အမြင်ကဘောမှာနော်ဒါကြောင့်အဲ့ဒီလိုသမာဓိထူထောင်ပြီးတဲ့အချိန်ခါမှာမိမိတို့ကယုတ်ကမတ္တကနေစပြီးတော့ဒိဋ္ဌိဝိသုဒ္ဓိစကံကိုကုကျင်တဲ့ဒုက္ခသစ္စာထဲမှာအကျုံးဝင်နေတဲ့ရူပခန္ဓာကိုဟုတ်တိုင်းမှဆိုသိကျင်တယ်ဆိုရင်မလုပ်ရဘူးအဖြူရောင်ကတိုင်းပြသရုဒ္ဓသမာဓိဆိုင်အောင်သမာဓိထူထောင်ပြီးတဲ့အချိန်ခါမှာထိုအဖြူကတိုင်းကိုမကြည့်နဲ့တော့လွတ်လိုက်လွတ်ပြီးတော့မိမိရဲ့ခန္ဓာအိမ်မှာပြန်ပြီးတော့ဓာလိပါဆိုင်ထိုအချိန်ခါမှာဓာလိပါဆိုင်လိုက်ရင်သမာဓိအကူကြီးကလွယ်လွယ်နဲ့ရထားပြီးဖြစ်နေတဲ့အတွက်ကြောင့်မကြခင်ဖြူလာတာတွေ့လိမ့်ဖြူလာရင်အဖြူမှာဆက်ပြီးဓာလိပါဆိုင်ရင်ခန္တုံးမှန်တုံးလို့ကြည်လာလိမ့်အဲ့ဒီအကြည်မှလည်းဆက်ပြီးဓာလိပါဆိုင်ခဲ့တော့အတိတ်ကသိပုထားတဲ့ပါရမီအရှင်ဝါရှိနေတဲ့ယောဂီသူတော်ကောင်းများအဖို့ဆိုရင်တော့မကြခင်အပုံလေးတွေဖြစ်သွားတတ်ပါအကယ်၍ဒီအကြည်ဓာတ်ကရင်လိုက်ကြီးပဲဖြစ်နေမယ်အမှုံမဖြစ်ဘူးဆိုရင်တော့မိမိရဲ့လင်းရောင်ကြီးစွမ်းအားဖြင့်ဒီအကြည်ပြင်မှာအာဂါသခေါ်တဲ့အပေါက်အကျလေးတွေကိုမြင်အောင်ထိုးဆိုင်ပြရတယ်ပဂတိလက်ကိုရုံးကနေကြည့်လိုက်မယ်ဆိုရင်အပေါက်ရှိတယ်ဆိုတာလက်မခံနိုင်ပေမဲ့သေသေးချာချာစူးစိုက်ပြီးကြည့်လိုက်ရင်မွေးညင်းပေါက်ကလေးတွေရှိနေတယ်ဆိုတာလက်မခံနိုင်ဘူးလားလက်ခံနိုင်တယ်အဲ့ဒီပုံစံလိုပဲဘုရားတို့ဒီအကြည်ဓာတ်အကြည်ပြင်မှာလဲအာဂါသခေါ်တဲ့အပေါက်ကြားလေးရှိတယ်လို့လင်းရောင်ကြီးစွမ်းအဖြစ်ထိုးစိုက်ပြီးကြည့်လိုက်တဲ့အချိန်ခါမှာအာဂါသပေါ်လာအာဂါသဆိုတာကယုတ်ကလတ်တို့ရဲ့အကြားအပေါက်ကိုအာဂါသခေါ်တာယုတ်ကလတ်တို့ရဲ့အကြားအပေါက်ကိုမြင်ပြီးဆိုတာနဲ့ဒီချိန်နဲ့တည်းယုတ်ကလတ်ကိုတော့မတွေ့နိုင်ဘူးလားတွေ့နိုင်ပြီအဲ့ဒီခါမှာယုတ်ကလတ်ဖြစ်ပြီးစတွေ့လိုက်တဲ့အချိန်ခါမှာဒီယုတ်ကလကလေးတွေကိုခွဲတန်းချလိုက်လို့ရှိရင်ကြည်တဲ့ကလမကြည်တဲ့ကလဆိုပြီးတော့ယုတ်ကလအမျိုးအစား2မျိုးအကျဉ်းစားအပြင်ခွဲတန်းချလိုက်ကြကြည်တဲ့ကလတွေကမျက်စိအကြည်ပါတဲ့ကလနားအကြည်နှာခေါင်းအကြည်ကြားအကြည်ကိုယ်အကြည်ပါတဲ့ကလတွေဖြစ်ပါတယ်အဲ့ဒီကိုယ်အကြည်ပါတဲ့ကလတွေကဒီကုလုံးမှာအနှံအပြားရှိနေတာဖြစ်တော့
The Goloma and Nambiashi Raga, Tida, Six, me fit a Jita, Gaya Jita Kova. The Golomba Yagoba TGG team, Medina, Yellow Outfit, Tina Subaro. Eri Tina at the job. Tida, Six, me fit a Jita, Gaya Jita Fido, the Gaya Jita, the Goloma, Nambiashi, near the Japan. Yesi Ajita, Yesi Mavashi there, Na Jita, Na Mavashi there, Nako Ajita, Nako Mavashi there. Jajita Garo, Jamavesi. Go Ajita Jaro, Mesina, go Nalong Sautana Loma Golo, Sini. Eri Ajita de Gana Kore, a don't care of Yogi, Villaji to a tree, Sipari. Eri Agada me on Tosale, among the Along Sedwabi. Sedware Jingajaroma, Eri, Gire of Moman Taliba, Majire of Moman Taliba, Yombi Saya. Sailalo, the bomber Bokini, the Goluma Suni, and Mara Sule, Mole the Kuma Mara Sule, Taka Shua. Sulalo among the Mara the Bob is not a good doji. The Goloma Jana Sula, among the Marjana Sula. Marajana Namoya, not at the good doji. Ariane, the baby do the Marjan leaves your job, Yossi wait out on the body as an among them who name of me on Saya. Sailalo, Omni Sologena, Sautana, Yesina, Nahliago, Nalon, Sautana Loma, Levido, Gire, Moman Daliba, Majire, a Moman Daliba, Silent and Tree on Legion Via. Yanga Temela be fit a car. Silent and now by Legion Omni Dogga in the Taliba twinning, no? Arilo Daliba, Daisy, Nami Solution, citizen of the Velo Longanguini, Loa Malay, he Dagametan Lanzinga, no? Dagametan Lanzinga, the Aranda Pogo, your Bebo Beba, Vanilla Afet, Lumizia. Adi Yogala Clinical, Kaladago da Guma, Patawi, Abo, Izo, Wayo Kore, Daliba. Nyane Kwaja Sekabi Sunami Sweno Dagamadan Lanzinga, Ubazara Tomadi, name Songabi. Ubazara Tomadi go the Lansoni down, Gamazra Tomadi, Amiani, a Totedo Yoni, Gamazra Tomadi, Ubazara Tomadi, Lansongabi. No? Any Ubazara Tomadi say on Dagamatanga, Tomadi, Sudoyama, Sipan. A little Ubazara Tomadi, Sabi, say the same to be Longa, Bello Amle, Radapo, Virgin and Swing. Media Malula. Lula. Any abango, Mamoha, we know in Tagrasamena, here lizard and here lizard Nema, a do chobiro, Gentavari. Any Senator Grigo celebrate Najika, no? He may Sadaro Mahabude Brigananda, Ubadaru Bambagada Hodi. He may Sadaro Mahabude Imabudaji Levado Brigananda, Yampian Paisa, you need it, Yoga was right, Handoya, London night. Ubadaru Banesa Yoda Ubada, Yubiadi, Bagadan, Tensha, Lavi, Hodi, P. Galadan, among night. How done alone, no? Jire among night man. Daji Levago, Yan, Panchabi, Daisy, Nami Solution, oh, Nasa Limio, the Ubada, Yodi, the Pipi, Tinsalavare. Mahabudanama, Ubada Rubena, Bresina, Ubada Rubam, Habudena, Mahabudanama, Mahabo, Midiga, Ubada Rubena, Ubada Yoki, Bresina, Panchayu, Hai. Ubadaruba Ubada Yogo Mahabudena, Mahabo Dajileva, Bresina, Panchayu, Hai. Mahabone, Ubada Yoga, a piano, Tuna to Panchabi Jan. Daga Mahabo Dajileva, the Ubada Yoga, Panchabi. Daga Ubada Yoga, the only Mahabo Dajileva, Panchabi Jan. Velu Panchabi, Gone and Nashide, Magone and Nashide, Nide, Shure, Ware, Sadi, the Paduga Panchabi, Ubada Yoga. No? Ubada Yoga, young saint of Nando, Daji Leva, a saint, a young Nanigo, Ubada Yoga, Panchabi. Yes, a young baby surane, Daji Leva, Calaco, Calaco, baby surane, to the young, no? A young Hora, Nicaladia, a young dreamer, Calago, Nima, Calago, Daquelo, Yam. Calago, Daquelo, Yama Pito, Calama, Daliva, Mabaven, and Calaco, Mia. No. A young Simala, Nicalago, Yana, Quaja, Yen. And now Ayada de Sadi, Sensacinima, and Nicalago, Yana, Quaja, Yen. Daliva, Mabaven, and Nicalaga, Kilo, Mia. Taja, Abia, Una, do Jesu. Ubamalene, and Tagra Zero, Sabi, Yata Adabona, Masaya, Bresino, Saya, Adabena. Iwamiwa Mabuda, Ubadaru Bena, Bresina, Ubadaru, Habudina. Ubama Daku, Yome. Deka, Deda, needed a change to Java. No? Neon you got. Only Dauba needed a change,
သစ်ပင်ရိပ်တဏှာကိုသွားပြီးကြည့်လိုက်ရင်ဒါကသစ်ပင်ရိပ်ပဲဒါကနေရောင်ကြီးပဲလို့မြေကြီးမှာကြာရောက်နေတဲ့အရိပ်နဲ့လင်းရောင်ကြီးကိုခွဲခြားပြီးမသိနိုင်ဘူးလားသိနိုင်တယ်။ဘာဖြစ်လို့သိနိုင်လဲလို့အရိပ်ကလည်းဒါလင်းရောင်ကြီးပဲလို့ပိုင်းခြားပြလင်းရောင်ကြီးကလည်းဒါအရိပ်ပဲလို့ပိုင်းခြားပြအကြွနေသည်မိုးသားတိမ်တိုက်စားတဲ့အကြောင်းတရားတွေကြောင့်ဖုတ်အုပ်သွားပြီနေရောင်ကြီးမရှိဘူးဆိုရင်ဒါကသစ်ပင်ရိပ်ပဲလို့သိနိုင်ပါမလားမသိနိုင်တော့ဘူးဒါကလည်းနေရောင်ကြီးပဲလို့ကိုသိနိုင်ပါဦးလားမသိနိုင်တော့ဘူးသိနိုင်အောင်တစ်ခုနဲ့တစ်ခုပိုင်းခြားပြနောက်လောကဥပမာတစ်ခုအနေနဲ့ပြောရင်တော့ခုကလအဖြူနဲ့အမဲနှစ်ခုရောနေတဲ့ဓာတ်ပုံလေးတွေဆိုကြတယ်နော်အဖြူကအမဲကိုပိုင်းခြားပြထားတယ်အမဲကလည်းအဖြူကိုပိုင်းခြားပြထားတယ်အဖြူနဲ့အမဲနှစ်ခုရောစပ်မှရုပ်ပုံပေါ်လာတယ်အဖြူကြည့်တတ်တဲ့ဆိုလည်းရုပ်ပုံပေါ်မလားမပေါ်ဘူးအမဲကြည့်တတ်တဲ့ဆိုရင်လည်းရုပ်ပုံပေါ်မလားမပေါ်ဘူးအဲ့ဒီအတိုင်းပဲဘုဒ္ဓယုတ်နဲ့ဥပါဒယုတ်တို့ကအကျဉ်းဟန်ကျေစုပြုနေပါတယ်ဆိုပြီးတော့သူကဒီလိုဖွင့်ဆိုထားနော်ဖွင့်ဆိုတော့အဲ့ဒီဥပါဒယုတ်ကလေးတွေကိုသင်တက်ပြီးတော့သိအောင်လေ့ကျင့်ပေးရပါတယ်အဲ့ဒီလိုလေ့ကျင့်တဲ့အပိုင်းမှာဇာပြကာလအနေနဲ့နည်းနည်းတော့ပြောချင်တယ်ဒီအမုံလေးတွေယုတ်ကလအမုံလေးတွေကိုတက်ခွဲတဲ့အပိုင်းအမှန်တန်ခက်ယုတ်ကလအမုံလေးတွေကပေါ်ပြီးတဲ့နေ့ချက်ချင်းကြောက်သွားပေါ်လာတဲ့အခိုင်ကလေးမှာဓာလေးပါးနဲ့တကွဥပါဒယုတ်တွေကိုမြင်အောင်ဖန်ဆက်ရမယ်လုပ်ငန်းဖြစ်တော့ဉာဏ်အမှန်တန်ထက်လို့သမာဓိရှိမှသိနိုင်တယ်နော်ဒီယုတ်ကလေးတွေပေါ်လာပြီးတော့ပျောက်သွားတာဟာဘယ်လောက်ကြာတယ်လို့မေးရင်တော့တစ်စက္ကန့်ကိုဥဒ္ဒနုတစ်စက္ကန့်အတွင်းမှာနန္တရားတို့သည်အကျဉ်းကလေးတသိမ့်မကဖြစ်ပြီးပြည့်နိုင်တယ်ဆိုတဲ့အဆိုရှိတယ်ပေါ့ဘုရားအဘိဓမ္မာမှာယုတ်တရားတို့ကစိတ်တဲ့ခဏ16ချက်အသက်ရှိတယ်ဆိုတဲ့အဆိုလည်းရှိဒီတော့ကလေးတသိမ့်ကို16နဲ့စားလိုက်ရင်ကလေး9000ကျော်လောက်သက်တမ်းတစ်စက္ကန့်ကိုအကျဉ်းကလေး9000ကျော်ပေါ့တကုံခန့်လောက်ပဲသက်တမ်းရှိမယ်နော်ဒီလောက်တူတောင်းတယ်ဘုရားရှင်ဆိုလိုနေတဲ့အနိစ္စကဒီသဘောပြောတာပါနာရဲလို့ရှုလိုက်တဲ့အချိန်ကမှ9မိနစ်လောက်ကြာလို့နာရာလေးပြောက်သွားတာတာရီလောက်ကြာလို့နာရာလေးပြောက်သွားတာနိုင်ဝက်လောက်ကြာလို့နာရာလေးပြောက်သွားတာဆိုအနိစ္စလို့ပြောလို့ရင်ဟုတ်သလားမဟုတ်ဘူးနော်ဒီတော့ရုပ်တည်မှာသူတို့ကအတုံးအခဲမရှိပါဘူးဘုရားတို့ဒီကလတ်ကလေးတွေနေတာအသေးဆုံးအတုံးခဲဖြစ်ဒီကလတ်ဒီသိဗ္ဗံထဲမှာပြောဆိုနေတဲ့ဆဲတို့ဆိုတဲ့အရွယ်အစားနဲ့ကတူမတူဆိုတော့အကြီးကျစကားများနော်နောက်တစ်ခုအီလက်ထရွန်တို့နျူထရွန်တို့ပရိုတွန်တို့နျူကလ িয়াস တို့စသည်ဖြင့်ဒီလိုအသုံးနှုန်းနေလည်းကတူမတူဆိုတော့အကြီးကျစကားများနေပါတယ်တူသည်ဖြစ်စေမတူသည်ဖြစ်စေပြောလို့ရင်းလေးကတော့သိဗ္ဗံမှာလည်းဒီယုတ်တရားတို့ဒီအပုံလေးတွေနဲ့တိဆောက်ထားတယ်ဆိုတဲ့ယာယီအကျဉ်းသားအမှုကိုတော့လက်ခံနေတဲ့သဘောရှိပါတယ်ဗုဒ္ဓအဘိဓမ္မာကလည်းကလတ်လို့ခေါ်တဲ့အသေးဆုံးအမှုံလေးတွေနဲ့ဒီခန္ဓာအင်းကြီးတိဆောက်ထားတယ်လို့ဒီလိုအဆိုရှိဒီတော့ဒီကလတ်ကလေးတွေကိုဓာတ်ခွဲနိုင်ရင်ပရမတ်နေမျိုးကိုစပြီးစိုက်ကလတ်အမှုံလေးတွေကသူကပေါ်လိုက်ပြောလိုက်သိဉာဏ်တယ်ကလတ်အမှုံလေးအတိုင်းပေါ်တာပြောက်တာကိုကြည့်နေမယ်ဆိုလို့ရှိရင်တော့ပရမတ်နေမျိုးကမဆိုင်သေးတဲ့အနိစ္စဒုက္ခအနတ္တရှုခွက်တာဖြစ်တယ်ပရမတ်နေမျိုးဆိုင်ရဲ့အတွက်ကဒီကလတ်အမှုံလေးတွေကိုဓာတ်ခွဲနိုင်ရမယ်ဓမ္မဓမ္မမှာပထဝီအာဘောတိဇောဝါယောအစင်းနာယတာဩဇာစသည်ဖြင့်ဓာတ်ခွဲနိုင်ပြီဆိုရင်တော့ပရမတ်နေမျိုးစပြီးစိုက်အဲ့ဒီပရမတ်နေမျိုးစိုက်ပြီးဆိုတဲ့အခါကျတော့မှယုတ်ပရမတ်သိလိုက်တဲ့အခါမှာဘယ်လိုသဘောဖြစ်လာတယ်လဲဆိုတော့ပထဝီဆိုတာကမာပြော့ကြမ်းချောလေးပေါ့သဘောအာဘောဆိုတာကယိုစီးဖွဲ့စည်းသဘောတိဇောဆိုတာကပူတဲ့အေးတဲ့သဘောဝါယောဆိုတာကထောက်ကန်တွန်းကန်နေတဲ့သဘောဖြစ်တော့သဘောလေးမျှတယ်အစဉ်အနံအယတာဩဇာအနှစ်သာရလေးတွေသဘောလေးမျှတာပဲအဲ့ဒီသဘောတရားလေးတွေပေါင်းစုတိဆောက်လိုက်ပါမှကလအမှုံလေးတစ်ခုဖြစ်လာကလအမှုံလေးတွေများစွာပေါင်းစုတိဆောက်လိုက်ခါမှသံမြင်မွေးခြင်းจิตတဲ့လက်တဲ့သွားရေးစားတဲ့32ခုထာသအစုဝေးတွေပေါ်လာတယ်42ခုထာသအစုဝေးတွေပေါ်လာတယ်သို့32ခုထာသသို့မဟုတ်42ခုထာသအစုဝေးတွေကိုအတိတ်ကကံစီမံသည့်အတိုင်းအချိုးတကြတတ်ဆင်ပေးလိုက်ပါမှယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာပေါ်လာတယ်အခြေခံတိဆောက်ထားတဲ့ဘာနဲ့တိဆောက်ထားတယ်သဘောတရားပဲနော်ရုပ်သဘောပရမတ်သဘောလေးတက်တဲ့နဲ့တိဆောက်ထားတယ်အဲ့ဒီပရမတ်သဘောကိုမြင်အောင်ဉာဏ်နဲ့စိုက်ပြီးရှိပါပါတယ်ဒီပရမတ်ကိုဉာဏ်မြင်ဆိုင်မှအနတ္တဉာဏ်မြင်ပေါ်မယ်ဆိုတာခဏခဏလေးပြောနေနော်အဲ့ဒီပရမတ်ကိုဉာဏ်အမြင်ဆိုင်အောင်လေ့ကျင့်ပေးရဒီတော့ဘုရားတို့ဗုဒ္ဓအဘိဓမ္မာမှာပရမတ်တို့ရဲ့သဘောဒီပေါ်ပြီးတဲ့နဲ့ဖြစ်ချင်းပြောက်သွားတယ်မဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးတော့လည်းမရှိဘူးမဖြစ်ခင်ကလည်းသူပြီးရင်ငါဖြစ်မယ်ငါပြီးရင်သူဖြစ်မယ်စသည်ဖြင့်တန်းစီပြီးစောင့်နေတာမရှိဘူး
ဖြစ်ပြီးတော့လေတဏှာမှာအလောင်းကောင်းကြီးတွေစုပုံပြီးထပ်နေတယ်တဏှာမှာသွားပြီးစုပုံထပ်နေတာမရှိဘူးမဖြစ်ခင်ကမရှိခြင်းဖြစ်ပြီးတော့မရှိခြင်းဆိုတဲ့မရှိခြင်းနှစ်ခုရဲ့အလဲကောင်းမှားတာနဲ့ယာယီအခိုက်အတန့်အဖြစ်ပေါ်လာတဲ့ဓမ္မသဘာဝလေးမျှတာဖြစ်တယ်အဲ့ဒီသဘာဝကိုမြင်အောင်ဉာဏ်မျက်စိနဲ့ကြည့်ရပါတယ်နော်အဲ့ဒီခါမှာပရမတ်ကိုဉာဏ်မြင်စိုက်ပြီးအဲ့ဒီလိုပရမတ်ကိုဉာဏ်မြင်စိုက်ပြီးဆိုလို့ရှိရင်တော့ဘုရားကိုသိသိပြီးတဲ့ယောဂီပုဂ္ဂိုလ်ကဥပါဒယုတ်တွေကိုဆက်လက်ပြီးသိသိရတယ်ဥပါဒယုတ်တွေကိုဆက်လက်ပြီးသိသိလိုက်တဲ့အချိန်ခါမှာအထာတဧဝံသတ္တရိမဗုဒ္ဓနိတေဝိတတိဥပါဒရူပနိရူပခန္ဓောတိရူပခန္ဓံပရိကဏန္တတအာရဏဒဝရဝတိနအရူပိနောခန္ဓာပကတာဟွန်တိမဟာဗုဒ္ဓကြီးလေးပါးနဲ့23မျိုးသောဥပါဒယုတ်23မျိုးဆိုတာကတော့အရိယဝတ္ထုခံထားတာပါအရိယဝတ္ထုပဲထည့်လိုက်ရင်24မျိုးနော်အဲဒီမဟာဗုဒ္ဓကြီးလေးပါးနဲ့24မျိုးသောယုတ်တရားတွေကရူပခန္ဓာယုတ်တရားအစုအကုန်ဖြစ်ရူပကယုတ်ခန္ဓာကအစုအကုန်ယုတ်တရားအစုအကုန်ကိုညာနဲ့ပိုင်းခြားယူနေတဲ့ယောဂဝဇ္ဇရဟန်တော်ရဲ့အတိညာမှာအာယရဏဒွါရရဲ့အစွမ်းဖြင့်နန္တရားတွေသင်္ချလာတယ်ဆိုပြီးဒီလိုဖွင့်ထားတယ်ဘုန်းကြီးတို့အဘိဓမ္မာနယ်မှာဒွါရ2မျိုးအသုံးနှုန်းများတယ်ကာယဒွါရဝစီဒွါရမနောဒွါရဆိုပြီးဒွါရ3ပါးသုံးတယ်အဲ့ဒီဒွါရအသုံးနှုန်းကိုတော့ကာမဒွါရလို့ခေါ်ပါတယ်သက္ကုဒွါရသောတာဒွါရကဏ္ဍဒွါရဇီဝဒွါရကာယဒွါရမနောဒွါရဆိုပြီးဒွါရ6ပါးအနေနဲ့လည်းအသုံးနှုန်းရှိအဲ့ဒီအသုံးနှုန်းကိုတော့အာရဏဒွါရလို့ခေါ်ပါတယ်အဲ့ဒီအာရဏဒွါရရဲ့အစွမ်းဖြင့်နန္တရားတွေသင်္ချလာတယ်ဆိုလိုတာကသက္ကုဒွါရဝိသိသောတာဒွါရဝိသိကဏ္ဍဒွါရဝိသိဇီဝဒွါရဝိသိကာယဒွါရဝိသိမနောဒွါရဝိသိခေါ်တဲ့ဒီဝိသိတွေအလိုက်နန္တရားတွေကိုသိသိရမယ်လို့သတ်မှတ်ချက်ပေးထားတယ်နော်ဝိသိစဉ်အတိုင်းနန္တရားတွေကိုဆက်လက်သိသိရတယ်ကျမ်းဂန်အထောက်အထားကိုတော့နောက်ပိုင်းသိသိတဲ့အပိုင်းထပ်ပြီးပြောပါမယ်နော်အဲ့ဒီလိုအာရဏဒွါရအစွမ်းဖြင့်အာရဏဒွါရရဲ့အစွမ်းအားဖြင့်နန္တရားတွေကိုသင်္ချလာတယ်သင်္ချလာတဲ့အချိန်ကမှရှင်းတဲ့ဆင့်တက်ပြီးယောဂီပုဂ္ဂိုလ်ကမလုပ်ရမလဲဣတိရူပရူပပရိကဟောပစ္စခန္ဓာဟွန်တိပစ္စခန္ဓာဒွါရတယရဏာနိဟွန်တိဒွါရတယရဏာနိအထရတဓာတုယောဟွန်တိတိခန္ဓာယရဏဓာတုဝသေနယမကတာလက်ခန္ဓံဖလင်တော်ဝိယဝိကုဋ္ဌတိကတ္တဝနာမရူပဝဝထပေတိယုံနဲ့နာသိသိလိုက်တဲ့အချိန်ခါမှာယုတ်တရားတွေကရူပခန္ဓာနာမ်တရားတွေကဝေဒနာပညာသင်္ခါရဝိညာဉ်ခေါ်ပြီး၄ပုံပုံလိုက်တော့နာခန္ဓာ၄ပါးပေါင်းလိုက်တော့ယုံနဲ့နာ2ပါးသိသိလိုက်တာခန္ဓာဘယ်နှပါးရသွားလဲခန္ဓာ5ပါးဝိဇ္ဇခန္ဓာဒွါရတယရဏာနိဟွန်တိခန္ဓာ5ပါးကို12ပုံပုံလိုက်တော့အာရဏ12ပါးဖြစ်တယ်ဒွါရတယရဏာနိအထရတဓာတုယောဟွန်တိအာရဏ12ပါးကို18ပုံထပ်ပြီးပုံလိုက်မယ်ဆိုရင်ဓာတ်18ပါးဖြစ်သွားတယ်အဲ့ဒီလိုဖြစ်သွားတဲ့အခါကျတော့ဘာဖြစ်လဲခန္ဓာယရဏဓာတုဝသေနခန္ဓာယရဏဓာတ်နိလအဖြစ်ခန္ဓာနီးအာရဏနီးဓာတ်နီးတို့ရဲ့အစွမ်းဖြင့်ယမကတာလဲခန္ဓာဖလင်တော်ဝိယသံမှုညောက်အစုံကိုခွဲလိုက်ပြီးတကဲ့သို့ဆောင်းတွင်အခါပေါ့နော်မိုးဥကြမိုးတွင်အခါကာလမှာကျွေးလာတဲ့ထန်းသီးတွေကိုတဏှာစုပုံဖြတ်ထားလိုက်ဆောင်းတွင်ကြလာပြီဆိုလို့ရှိရင်တော့ထမ်းမြစ်လို့ခေါ်တဲ့ထမ်းပင်ပေါက်ကလေးတွေပေါ်မလာဘူးလားပေါ်လာအဲ့ဒီကမှမိဖုတ်ပြီးစားခြင်းတဲ့ပုဂ္ဂိုလ်ကမိလဲဖုတ်ပြီးတော့ဒီထမ်းမှုညောက်ထမ်းမြစ်ကိုစားခြင်းပြီးဆိုရင်ဘာလို့ပါလဲအမိလေးကန်ပြီးတော့အခါချက်ချမ်းခွဲချလိုက်ဟုတ်တယ်မလားအဲ့ဒီပုံစံလိုပဲသံမှုညောက်အစုံကိုခွဲချလိုက်သလိုဒီကုဋ္ဌတိကတ္တဝနာမရူပဟောထပေတိယုံနဲ့နာနှစ်ဖို့နှစ်စုပြုတ်ပြီးတော့နာယုတ်ကိုပိုင်းခြားမှတ်သားတယ်ဒါကယုတ်တရားဒါကနန္တရားအဲ့ဒီမှာယုံနာခွဲရတယ်ယုံနာပိုင်းခြားရတယ်အဲ့ဒီလိုယုံနာနေခွဲယုံနာနေပိုင်းခြားမှတ်သားပြီးတဲ့အချိန်ကမှရှေ့တစ်ဆင့်တက်ပြီးယောဂီသူတော်ကောင်းကဘယ်လိုအလုတ်တခန့်သွားရမလဲနာမရူပပိစိတဉာဏ်တော့ရသွားတယ်နော်ယုံနဲ့နာကိုသုံးဖို့နာနဲ့ယုတ်ကိုပိုင်းခြားပြီးသိနေတဲ့ဉာဏ်ကိုနာမရူပပရိစ္ဆေဒဉာဏ်ခေါ်တယ်။အဲဒီနာမရူပပရိစ္ဆေဒဉာဏ်ရပြီးတဲ့ယောဂီပုဂ္ဂိုလ်ဒီစိတ်တဆင့်တက်ပြီးဘာလို့ရမလဲ။သောဣဒနာမရူပနာအဟေတုနာအပိစ္ဆယနိဗ္ဗတံသဟေတုသပိစ္ဆယနိဗ္ဗတံဘောပနတဟေတုကောပနာပိစ္ဆယတိဥပပရိခန္တောဝိဇာပိစ္ဆယတဏပိစ္ဆယကာမပိစ္ဆယအာဟာရပိစ္ဆယသာတိတတပိစ္ဆယဝဝတ္ထပိတဝါဒီတေပိပစ္စယစေဝပစ္စယသမုပ္ပါဏဓမ္မသနာဂတိပိဣတရဟိပိပစ္စယစေဝပစ္စယသမုပ္ပါဏဓမ္မသတတောဩဒံတတောဝပုဂ္ဂလောဝနတ္ထိသုဒ္ဓသင်္ခါရပုံသောဧဝတိဒီသူအတ္တတုသင်္ခါဝိတရတိဘာပြောလဲသောထိုယောဂီပုဂ္ဂိုလ်သည်ဣဒနာမရူပဤနာနေယုတ်တိကအဟေတု
တဲ့ရဲ့ဖြစ်ပေါ်စေတတ်တဲ့သနကဟေတုအကြောင်းတရားမရှိပါပဲလျက်နာနိဗ္ဗာန်ဖြစ်ပေါ်၍နေသည်ကမဟုတ်အပိစရာအပိထောက်ပံ့တတ်တဲ့ဥပကသံပကအကြောင်းတရားမရှိပါပဲလျက်နာနိဗ္ဗာန်ဖြစ်ပေါ်၍နေသည်ကမဟုတ်သဟေတုတဲ့ရဲ့ဖြစ်ပေါ်စေတတ်တဲ့သနကဟေတုအကြောင်းတရားထင်ရှားရှိ၏ဖြစ်၍သာလျှင်သဗ္ဗစရာအပိထောက်ပံ့တတ်တဲ့ဥပကဥပသံပကအကြောင်းတရားထင်ရှားရှိ၏ဖြစ်၍သာလျှင်နိဗ္ဗာန်ဖြစ်ပေါ်၍နေပေ၏ဒီယုတ်တရားဒီနံတရားတွေဟာအကြောင်းမရှိဘဲနဲ့တက်တက်ဖြစ်နေတာတော့မဟုတ်ဘူးတရားဖြစ်စေတတ်တဲ့သနကအကြောင်းဟိတုအကြောင်းတရားတွေလည်းထင်ရှားရှိတယ်အဘိထောက်ပံ့တတ်တဲ့ဥပသံပကအကြောင်းတရားတွေလည်းထင်ရှားရှိနေတယ်ဟိတုအကြောင်းပစ္စယအကြောင်းလို့ခေါ်ဆိုအပ်တဲ့ဒီအကြောင်းတရားတွေကြောင့်ဒါနှင့်ဒီယုတ်တရားဒီနံတရားတွေထင်ရှားဖြစ်နေရတယ်ကောပနာတာဟိတုကောပနာပစ္စယောဒီယုတ်တရားနံတရားတွေရဲ့တရားဖြစ်စေတတ်တဲ့ဟိတုအကြောင်းကဘာတွေလဲအဘိထောက်ပံ့နေတဲ့ပစ္စယအကြောင်းချင်းကဘာတွေလဲလို့ဥပပရိခန္တောဉာဏ်ဖြင့်သုဇာဆင်ញင်ခဲ့သည်ရှိတော့ဉာဏ်နဲ့သုဇာဆင်ញင်ကြည့်ရသုဇာဆင်ញင်ကြည့်လိုက်တဲ့ချိန်မှာဘာသွားတွေ့လဲဝိဇ္ဇာပစ္စယအဝိဇ္ဇာဟုသောအကြောင်းကြောင့်တဏှာပစ္စယတဏှာဟုသောအကြောင်းကြောင့်ကာမပစ္စယကံဟုသောအကြောင်းကြောင့်အာဟာရပစ္စယအာဟာရဟုသောအကြောင်းတရားကြောင့်နိဗ္ဗာန်ဖြစ်ပေါ်၍နေရပေ၏ဣတိဤသောတတထောနာယုတ်ဤပစ္စယအကြောင်းတရားကိုဝေထပိတ္တဝပိုင်းခြားမှတ်သား၍ဒီယုတ်တွေဒီနာနေဒီအဝိဇ္ဇာကြောင့်ဖြစ်နေတယ်တဏှာကြောင့်ဖြစ်နေတယ်ကံကြောင့်ဖြစ်နေတယ်အာဟာရကြောင့်ဖြစ်နေတယ်ဆိုပြီးတော့ထိုယုတ်တရားနံတရားရဲ့အကြောင်းတရားတွေကိုဉာဏ်နဲ့ပိုင်းခြားမှတ်သားပါဒီယုတ်တရားနံတရားတွေရဲ့အကြောင်းတရားတွေကိုဉာဏ်နဲ့ပိုင်းခြားပြီးမှတ်သားတယ်မှတ်သားလိုက်တဲ့အချိန်ကကျတော့ဒါကြီးတွေနည်းနည်းစဉ်းစားကြည့်တယ်နော်အဝိဇ္ဇာတဏှာဥပါဒသင်္ခါရကံတွေကြောင့်ယုတ်တွေနံတွေဖြစ်တယ်အာဟာရလို့ခေါ်တဲ့ပစ္စုပန်အကြောင်းတရားယူရင်တော့ပစ္စုပန်အကြောင်းချင်းတူနေတဲ့စေဥတုအာဟာရတွေလည်းပါတယ်နာမိတ်ကွက်ပြောရင်တော့ဝတ္ထုအာယုဖတ်တာစတဲ့အကြောင်းတရားတွေလည်းပါပါတယ်ဒီတော့ပိဿုပံအကြောင်းကိုဖြစ်တတ်ထားအတိတ်အကြောင်းဖြစ်တဲ့အဝိဇ္ဇာတဏဥပါဒသင်္ခါရကံကိုပြောကြရအောင်ဒီတော့ဒီအဝိဇ္ဇာတဏဥပါဒသင်္ခါရကံတွေကဘယ်တော့မှဖြစ်ခဲ့တာလဲဒီဘဝထူထောင်နေတဲ့အဝိဇ္ဇာတဏဥပါဒသင်္ခါရကံတွေကြောင့်ဒီဘဝယုံနာဖြစ်တာဟုတ်လားမဟုတ်ဘူးနော်ဓာတ်ထက်ပြောနေဒီဘဝပြုစုပြုထောင်နေတဲ့အဝိဇ္ဇာတဏဥပါဒသင်္ခါရကံတွေကနောက်အနာဂတ်ခန္ဓာ၅ပါးရဲ့အကြောင်းအနာဂတ်ယုံနာရဲ့အကြောင်းသာဖြစ်အတိတ်ကပြုစုပြုထောင်ထားတဲ့အဝိဇ္ဇာတဏဥပါဒသင်္ခါရကံတွေကသာလည်းအခုပြစ္ဆုတ်ပံမှာရရှိနေတဲ့ဝိဘက်နာမ်ခန္ဓာယုတ်ခန္ဓာဒီရဲ့အကြောင်းရင်းဖြစ်ဒီတော့အတိတ်ကိုလှမ်းမရှုခဲ့အတိတ်ကအဝိဇ္ဇာတဏဥပါဒသင်္ခါရကံတွေကြောင့်ဒီဘက်မှာယုံနာဖြစ်တာသိနိုင်လားမသိနိုင်ဘူးဒါကတော့သဘောပေါက်ဖို့လိုဒီဘက်ကဒါပြစ္ဆပရိကဉာဏ်ပိုင်းနော်ဒီတော့အဝိဇ္ဇာပစ္စယတဏှာပစ္စယကာမပစ္စယအာဟာရပစ္စယသတိတတပစ္စယဝဝတ္ထိတဝအဝိဇ္ဇာကြောင့်ဖြစ်နေတယ်တဏှာကြောင့်ဖြစ်နေတယ်ကံကြောင့်ဖြစ်နေတယ်အာဟာရကြောင့်ဖြစ်နေတယ်ဆိုပြီးတော့ဒီယုတ်တိနန္ဒီရဲ့အကြောင်းတရားကိုပိုင်းခြားမှတ်သားပါပိုင်းခြားမှတ်သားပြီးတော့ဘာလုပ်ရမလဲအတိတေပိပစ္စယစေဝပစ္စယသမုပ္ပန္နဓမ္မစအနာဂတေပိဣတရေဟိပိပစ္စယစေဝပစ္စယသမုပ္ပန္နဓမ္မစအတိတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပစ္စုပန်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားအနာဂတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်။ဒါတော့ဥဒ္ဒံတတော်ဝပုဂ္ဂလောဝါနတ္တိအကြောင်းတရားအကျိုးတရားတွေအပေါ်လွန်ဖြစ်တဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva လူနာမြမဆိုတာမရှိဘူး။သုဒ္ဓသင်္ခါရပုံသောဧဝသင်္ခါရတရားအစုပုံတသက်တိသာလင်းအာတိရှိပေ၏ဣတိဤသို့ဤသို့အတ္တသို့အတိတ်နာကပစ္စုပန်ဟုခေါ်ဆိုအပ်တဲ့ကာလသုံးပါးတို့၌ကင်ခံသို့လောတွေ့တော်ယုံမှခြင်းကင်ခဝိသိကိစ္စတရားကိုဝိတရတိကျော်လွန်မြောက်၍သွားနိုင်ပေ၏အတိတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားခေါ်တဲ့သင်္ခါရတရားအစုပုံသက်တဲ့ပဲရှိတယ်။ပစ္စုပန်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားလို့ခေါ်ဆိုအပ်တဲ့သင်္ခါရတရားအစုပုံသက်တဲ့ပဲရှိတယ်။အနာဂတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားလို့ခေါ်ဆိုအပ်တဲ့သင်္ခါရတရားအစုပုံသက်တဲ့ပဲရှိတယ်လို့ဒီလိုသိတာနော်။အဲဒီလိုသိလိုက်ပြီဆိုလို့ရှိရင်တော့အတိတ်ဘဝရှိမှရှိပါမလား။အနာဂတ်ဘဝရှိမှရှိပါမလား။အတိတ်နာဂတ်ဘဝနှမျိုးလုံးကရှိမှရှိပါမလားစသည်ဖြင့်ဒို့လိုတွေးတော့ယုံမှနေတဲ့ကင်္ခဝိသိကိစ္စတရားတွေကျော်လွန်မြောက်ပြီးမသွားနိုင်ဘူးလားသွားနိုင်ဘာဖြစ်လို့လဲအတိတ်ကအဝိဇ္ဇာတဏဥပါဒသင်္ခါရကံစတဲ့အကြောင်းတရားတွေကြောင့်ယုတ်တွေနံတွေထင်ရှားဖြစ်နေတာကိုမိမိကိုယ်တိုင်ကမြင်တယ်အလားတူပဲပြစ္ဆုတ်ပံမှာပြစ္ဆုတ်ပြုထောင်နေတဲ့အဝိဇ္ဇာတဏဥပါဒသင်္ခါရကံတွေကြောင့်နောက်အနာဂတ်မှာယုတ်တွေနံတွေထင်ရှားဖြစ်နေတာလည်းမြင်နေပြီဟိုအတိတ်ဘက်ကိုလှမ်းပြီးတခါတစ်စက်တက်ပြီးကြည့်လိုက်တော့လေအတိတ်ကအဝိဇ္ဇာတဏဥပါဒသင်္ခါရကံတွေကြောင့်ဆံရအတိတ်တွေမှာဝိညာဉ်ယုတ်သလရဏဖတ်တာဝေဒနာခေါ်တဲ့အကျိုးတရားတွေသင်္ချာဖြစ်နေတာကိုလည်းမြင်နေပြီအနာဂတ်အဆက်ဆက်မှာလည်းဒီလိုနည်း၎င်းနော်နောက်ထပ်အနာဂတ်တွေကမိမိအတွက်၃ပါး၄ပါးစသည်ဖြင့်များစွာရှိနေအောင်မယ်ဆိုရင်လည်း
ထိုအနာဂတ်မှာပြုစုပြုထောင်မဲ့ဝိဇ္ဇာရဏဥပါဒံသင်္ခါရကံကြောင့်နောက်ထပ်အနာဂတ်တွေသင်္ချာဖြစ်နေတာကိုလည်းမြင်နေပြီအဲ့ဒီလိုမြင်နေတဲ့ယောဂီပုဂ္ဂိုလ်ကအတိတ်ဘဝမရှိပါဘူးအနာဂတ်မောမရှိပါဘူးလို့လာပြီးပြောနေမယ်ဆိုရင်သူလက်ခံမှာတော့နော်လက်မခံတော့ဘူးကင်းခါတရားကျော်လာလုံရောက်သွားတယ်အဲ့ဒီအပိုင်းတွေမကျွရင်ဖြစ်သလားမဖြစ်ဘူးလားလို့မေးရင်ဘယ်နဲ့ဖြစ်လဲမဖြစ်ဘူးမဖြစ်ပုံနဲ့ပတ်သက်လို့ဝိသုဒ္ဓိမေအထက်ကရာဒုတိယတွင်စာမျက်နှာ230ခွန်မှာသာဘယေ680နဲ့ခွန်မှာဖွင့်ဆိုထားပါတယ်ဝိပတကေနပါဏကမ္မတရင်သာဝိပါကတရင်သာဧကရိတာတောဇာတိတပံဝိပဿနာဘာဝနာကမ္မထံစိစနေတဲ့ယောဂဝဆရာပုဂ္ဂိုလ်သည်စိတ်တရိတာအဖြစ်ကာမန္တရဝိပါကန္တရလို့ခေါ်ဆိုအပ်တဲ့ကံတို့ရဲ့ထူးထွေကွဲပြားမှုအကျိုးတရားတို့ရဲ့ထူးထွေကွဲပြားမှုကိုစိတ်တရိတာအဖြစ်သိသိနေဆိုပြီးဒီလိုဖွင့်ထားတယ်စိတ်တရိတာမှမသိခဲ့ဘူးဆိုလို့ရှိရင်ဘာဖြစ်မလဲဧကရိတာဒောဇာနိတပအနဝတေတာဒောဇာနိတောနတ္တကအဝိတယတာသဗ္ဗေနာသဗ္ဗအာဇာနနေပစ္စပရိကဟောနပရိပုရတိဝိသုဒ္ဓိမေအထက်ကရာဒုတိယဒောဇာမျက်နှာ380မှာဖွင့်ထားတယ်ဧကရိတာဒောဇာနိတပစိတ်တရိတာသိရမယ်ဆိုတာကဘာကြောင့်လဲအနဝတေတာဒောဇာနိတောနတ္တကအဝိတယတာအကျွဲအကြံမရှိကုံစင်အောင်သိရမယ်ဆိုတာကတော့သာဝကတွေမစွမ်းနိုင်ဘူးသာဝကတို့ရဲ့အရာမဟုတ်လို့ပဲဘုရားတို့ဘဝတစ်လျှောက်မှာအကျိုးပေးနေတဲ့ကံတွေရှိကြပါတယ်။ကောင်းတဲ့အိဋ္ဌာရောအမျိုးမျိုးနဲ့လည်းတွေ့မကောင်းတဲ့အနိဋ္ဌာရောအမျိုးမျိုးနဲ့လည်းတွေ့ကြတယ်။အနိဋ္ဌာရောအမျိုးမျိုးနဲ့တွေ့ကြုံခြင်းဒီအတိတ်ကမကောင်းတဲ့အကုသိုလ်ကံကြောင့်ဖြစ်တယ်။အိဋ္ဌာရောအမျိုးမျိုးနဲ့တွေ့ကြုံခြင်းဟာလည်းကောင်းတဲ့ကုသိုလ်ကံကြောင့်ဖြစ်တယ်။အဲဒီကံတွေကုသိုလ်ကံအကုသိုလ်ကံတွေကိုကုံစင်အောင်တာဝကတို့သိနိုင်ပါသလားလို့မေးရင်တော့မသိနိုင်ဘူး။ကုံစင်အောင်တော့မသိနိုင်ဘူး။ဒစိတ်တိတာလောက်တော့သိနိုင်တယ်ဒစိတ်တိတာဆိုတာကဘယ်လိုဒစိတ်တိတာလဲလို့မေးရင်တော့မိမိတို့ဉာဏ်အနုဘောကကျင့်ရင်လည်းခမည်းများဒစိတ်တိတာသိမယ်ပေါ့ဉာဏ်အနုဘောကသိနေရင်လည်းခဏနေဒစိတ်တိတာပဲသိကုံစင်အောင်သိဖို့ဆိုတာကဘာဖြစ်လဲသဗ္ဗေနာကုံစင်အောင်သိဖို့ဆိုတာကတော့သာဝကတို့ရဲ့ဉာဏ်အရာမဟုတ်ဘူးသဗ္ဗညုတဉာဏ်အရာဖြစ်တယ်လုံးလုံးမှမသိခဲ့ဘူးကံကံရဲ့အကျိုးကိုလုံးလုံးမှမသိခဲ့ဘူးဆိုရင်ဘာဖြစ်မလဲသဗ္ဗေနာသဗ္ဗအာဇာနနေပစ္စယပရိကောဏပရိပုရတိသဗ္ဗေနာသဗ္ဗအချင်းခံသည်အဖြစ်အာဇာနနေမတိကတိရှိသောပစ္စယပရိကဟောပစ္စယပရိကဉာဏ်တိနာပရိပုရတိမပြည့်စုံနိုင်အချင်းခံသည်လုံးလုံးမသိခဲ့ဘူးဆိုလို့ရှိရင်ပစ္စယပရိကဉာဏ်ဘယ်လိုမှမရနိုင်ဘူးဒီတော့မိမိတို့ကနာမရူပပရိစ္ဆေဒဉာဏ်အယယုံနာကိုပိုင်းခြားသိပြီးတဲ့ယောဂီသူတော်ကောင်းကနောက်တစ်ဆင့်တက်ပြီးတော့ပစ္စယပရိကဉာဏ်ကိုသိသိရမှာဖြစ်ဒီတော့ဒီပစ္စယပရိကဉာဏ်ကိုသိသိတဲ့အပိုင်းမှာကံကံရဲ့အကျိုးကိုမှဒစိတ်တိတာလောက်နားမလည်ဘူးဆိုလို့ရှိရင်ဒီပစ္စယပရိကဉာဏ်ပြည့်စုံလားမပြည့်စုံဘူးဒါပေမဲ့လို့ဖြစ်ကတော့များသောအားဖြင့်ကံကံရဲ့အကျိုးကိုမသိပေမဲ့လို့ပစ္စယပရိကဉာဏ်နေရနေပါတယ်လို့ဝန်မခံကြဘူးလားဝန်ခံနေကြဒါပင်ဉာဏ်ကများမှာတော့ကံကံရဲ့အကျိုးကိုဒစိတ်တိတာမသိခင်ပစ္စယပရိကဉာဏ်မပြည့်စုံနိုင်ဘူးလို့ဖော်ပြထားတယ်နော်ဒါမိမိတို့နှိမ့်ချက်ရလက်ခံဖို့လိုပါတယ်ကဲဒီတော့အတိတ်မှာကြည့်လိုက်တဲ့အကြောင်းနဲ့အကျိုးပစ္စုပန်အကြည့်လဲအကြောင်းနဲ့အကျိုးအနာဂတ်ကြည့်လဲအကြောင်းနဲ့အကျိုးထိုအကြောင်းတရားအကျိုးတရားတဲ့အပေါ်လုံးဖြစ်တဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva လူနာမြမဆိုတာမရှိဘူးအသက်ကောင်းလေးကြောက်ကောင်းဝိညာဉ်ကောင်းအတ္တကောင်းဆိုတာမရှိဘူးဖန်ဆင်းနေတဲ့အတ္တဆိုတာမရှိဘူးအဖန်ဆင်းခါရတဲ့အတ္တဆိုတာမရှိဘူးအကြောင်းတရားအကျိုးတရားလို့ခေါ်ဆိုအပ်တဲ့သင်္ခါရတရားအစုအပုံတက်တာရှိတယ်လို့ဉာဏ်ထဲမှာရှင်းသွားတယ်အဲဒီလိုရှင်းလာတဲ့အချိန်ခါမှာဒိုလိုတွေ့တော့ယုံမနေတဲ့အတိတ်ကပြစ္ဆုတ်ပံကာလ၃ပါးတို့၌ဒိုလိုတွေ့တော့ယုံမနေတဲ့သင်္ခါဝိသေကိတတရားကိုကျော်လာလွန်မြောက်ပြီးသွားပြီ။သွားရင်အဲ့ဒီစခန်းကိုဘာခေါ်လဲ။အယံပါဏဝိပါဒနာသင်္ခါရတန်လက္ခဏာညာတပရိညာနာမှာဒီအပိုင်းကိုဝိပဿနာဉာဏ်တို့ရဲ့အရှုကအာရုံဖြစ်တဲ့သင်္ခါရတရားတွေကိုကောင်းစွာပိုင်းခြားမှတ်သားနေတဲ့ညာတပရိညာစခန်းလို့ခေါ်ပါတယ်။ညာတပရိညာစခန်းမြည်ပါတယ်ဆိုပြီးဒီလိုဖွင့်ထားတယ်နော်။ဘုရားတို့ဘုဘကသံယုတ်ပါဠိတော်မှာအပရိဇာနသုတ်တံစတဲ့ထိုသုတ်တံတွေထိုသုတ်တံတွေမှာမြတ်စွာဘုရားကအလုံးစုံသောယုတ်တိနန္ဒီအပေါ်နဲ့ပညာသုံးမျိုးဖြင့်ပိုင်းခြားမသိကြရင်မေဖို့နိဗ္ဗာန်ဘယ်လိုမှမရဘူးဒုက္ခဘယ်လိုမှမကုန်ဘူးလို့အတိအကျဟောထားဒုက္ခကုန်ခြင်းတဲ့ပုဂ္ဂိုလ်ဒီနံပါတ်1ညာတပညာနံပါတ်2တိရဏပညာနံပါတ်3ပဟာနာပညာခေါ်တဲ့ဒီပညာ3မျိုးပိုင်းခြားပြီးတော့ယုတ်တိနန္ဒီကြည့်ဖို့မလိုဘူးလားလိုအပ်နေတယ်ကုမန္တညာတပညာစက္ကန့်ဆိုင်အဲ့ဒီညာတပညာစက္ကန့်ဆိုင်ပြီးဆိုရင်တော့ဘာဖြစ်လဲဧဝံသင်္ခါရိတံလခေတဝါထိတတပဏဘေကုတ္တဓတ္တဗလတ္တသာသနေမူလဩဒိနာနာမဟောတိဧဝံဤသို့လျင်သင်္ခါရိယုံနာကြောင့်ကြောသင်္ခါရတရားတို့ကိုတန်လခေတဝါဉာဏ်ဖြင့်ကောင်းစွာပိုင်းခြားမှတ်သား၍ထိတတဒီနေသောဘေကုတ္တယဟန်တော်အဖို့
Yata Balata Guru Aseba Nyano Aseba Nibisono Mudo Myasofia Ladane Danaromia Adwenai Mula Ayen Amido Ordinanama Dawi Dinin Dimi the Hodi Tibi Payashin Guru Aseba Nyano Aseba Nibisono Mude Payashin Ladanadoma Amidwabi Papilin Udano Payashin Ladanaroga Tisa Liban Omi can be South Harry Ladanaro Tiba no Doga Desago Tibi, Muria Desago Tibi, so King Sama Pasile, Lanaroma, Yidwabi, no? Padita Lada Nama, Padita Toya, Diago Lada Nama, Yadi, Hodi P, Toya Dia Yadwabi, Zula Doda Banana Mahodi Niada Gadigo, Niada Gadigo, Gonya Dugdi, who also added, Jane de Laya Gadi, Sido, Zula Doda Banana, Masula Doda Bami, Hodi P. Goya Dugrigo, Jane, Egan Young, Sula Dodavan, Yavi, Mahadodavan, Ragaro, Mepuniva, Nepo, Yuma, Mahadodavan, no? You know, the Namaruba President, Yana, Pijabriga, Yanaba Yashi, Bogo, Sula Dodavan, Mire, Laya Garile, Yere, the Lucian Tama Peter. Such a guided woman, Danaron and Jonga, Dinali, Naba Yashi, do that have a gonga. They gone, Alum, Tijaya, no? Virekama, Vedoya Male, but even Landaku, Joyam, Madame Hunevo Gonga, they Hunevo Gone, that guided the Italia, no? Okay. Any Sangani, say the Sentavi, Velusa Candoyam, that Harubambana, Udabaya, Bogla, Dabaya, Bodana, Dabaya, Tomadavana, Dabaya, Vidua, Ega, Dani, Ega Balenga, Varagado, Ini Lakanani, Arabedawa, Vibadana, Bribadia, and Karina Madando, Radanganadi. Tata Ruban Togedo Rada Bogo Yana Lauda Ubanidia Sido Udu Dabaya Yadare Udu Dabaya Gulagam Bogla Dabaya Yadare Bogla Dabaya Gulagam Wasana Dabaya Yadare Bodna Dabaya Gulagam Sama Dawana Dabaya Rada Bogo Yana Lauda Yadare Yanajaya Gulagam The Vidawaya Tigadi Sido Egadani the time at midnight Yegabani Gavara Gado Yado Tawe Pagwe Jindo Yafe Ini Lakanani, Nizadoka Nadahu, also at the Lakana Dondan Do. Arabidoa Dinwe, we badna Briba, Dia, we badna Yanzi, and then Api. In Kare, Yonan Janjo, in Karadia Dogo, Lamadando Suba Dogadi, Radada for Goganadi, Yayu Nabi. Radapo Yana, Agon Nere, Udu Dabaya, Yadare, Udu Sije, Bogla Dabaya, Yadare, Yagon the Magon, Mikon Sugon Sije. Bodana Dabaya, Yadare, Bosin Sadoya, Samadavana Dabaya, Yadare, the Randafo Yana, Uba Nidia, that in the Jesu, Payment, Yana Jagun Yajin, Itabaya, Liva Yagam, the time I dream of Yado Tower Perfect into Yahya. Yodia Nadia, Ajodia, Ajodia, who also added, Zinkaradia, Nisa Duka, Nada, Lekana, Londan, 10 meters, 20 new Wibadna, Sugar, Wibadra, Yazi, and then Suba Donda get Randafu, Yayu, Yavare, so the Genta, no? Nigondo and in a Babiotale, the Dandadu, when they not be any way, Tada, Bekuno, Yawa, Rada, Nikamana, Ida is the guy at Diga, Dadu, when they not die as one of it. A bini way, Tada, the London Suba, neither Bekuno Yogi, Hando, Apo, Yawa, Rada, for time on the Nikamana. Easy, don't say, John Nigonsgaya, baby. Good yoga at the Raja, Dagamatan Lanzanga Nibido. We badra Bavana Gamatango, London Subani, Yogi Hano, Apo, Rada for time of easy, John City, Lanzan City, so we do point out. Tiro, Udano, Dagamatango should be between the Disigan and Lady Line of Lula. Tiro, Peter Taragar, Taliban. Taliban Pidelo, Yogladi, Dakwana, Ubada, India. Ubada, the Denzi, Arana, Dora, Nandiari, India. Yona Denibi, Yodia Nandiari, John Yago, Yakuya. A day delay a John a Joe, Piso Bandile, a John a Joe, Nagajile, a John a Joe. A day Naga Piso Bagala, Don Waloma, a John Dia says, a Judia says, a Vasile, the Sion Siva. Shubiroma, John Janova, Yonanigo, and Isa Doka, Nanda, Lakna, Doda, Jimmy. When I knew we badna, together, we badna, Yanzi, and then Ted was a message, Radafo, on Yayu Yare, Yuhain, Radafo, Yayu Bare, so we do Genta, no? Eri Selinjet, Dagamadan Nanzanga, Radafo, Wayam, Lungangi, Kibar, no?
ဒီတော့မိမိတို့ကဓကမထံလည်းရှုတယ်ဓကမထံကအရဟတဘုဘောသွားရမယ်စီကံတတ်မှတ်ချက်တယ်မလိုက်နာနိုင်မှုဆိုရင်တော့ဒီအရဟတဘုကိုရယူနိုင်ပါ့မလားမရနိုင်ဘူးအဲ့ဒါသိဖို့တော့လိုတယ်ကဲအဲ့ဒီစီကံချက်ကလေးသိပြီးပြီကဲဒါဖြင့်အရဟတဘုဘောရှုပွားပုံကိုစီကံချက်အချင်းချုပ်သိပြီးရင်တော့ဘယ်ပုံဘယ်ပရိနာအဖြစ်ရှုရမလဲပြန်ပြီးတော့ဓကမထံစကြနော်ဒီတော့ဥစ္စတို့ထောက်ဌာနလက်ပြီးတော့ကြည်တဲ့ကလမှာဒါလေးပါမကြည်တဲ့ကလမှာဒါလေးပါစိုက်နေတဲ့ယောဂီပုဂ္ဂိုလ်ကစိတ်တဆင့်တက်ပြီးဥပဒယုတ်တွေကိုသိသိရတော့အယောင်လို့ခေါ်ဆိုအပ်တဲ့ဝဏ္ဏဓာတ်ကလေးမြင်ပြီးသားဖြစ်ပါတယ်နော်အယောင်အမျိုးမျိုးရှိမယ်သူချင်းဖြူမယ်နေချင်းနေမယ်ဝါချင်းဝါမယ်ပြချင်းပြမယ်နော်အဲ့ဒီအယောင်ဝဏ္ဏဓာတ်ကိုသိသိပြီးလို့ချင်းအနတ်ကိုဆက်လက်သိသိရအနတ်ကဒီကလတ်တွေမှာဒုက္ခနာဇေကုသမကောင်းတဲ့အနတ်သက်တွေများသောအဖြစ်ရှိပါတယ်အဲ့ဒီမကောင်းတဲ့အနတ်သက်တွေကိုလှမ်းပြီးတော့ဉာဏ်နဲ့သိသိကြည့်လိုက်တဲ့အချိန်ကမှသိသိလို့မရဖြစ်နေရင်တော့သူယောဂီပုဂ္ဂိုလ်ကဘာလုပ်ရမလဲမိမိရဲ့နှာခေါင်းမှာဖမ်းပြီးဓာလေးပါအဆက်အတွင်းဘက်ခန္ဓာအကြည်ဓာတ်ရှိရမှာဓာလေးပါဆက်လိုက်ရင်ကလအမှုံကြီးတဲ့အမှုံလေးတွေ့အဲ့ဒီကြီးတဲ့အမှုံလေးတွေမှာခန္ဓာအကြည်ဓာတ်ကိုဖမ်းခန္ဓာအကြည်ဓာတ်နဲ့နှလုံးအိမ်အတွင်းထိုခြင်းကမှာယောဂီပုဂ္ဂိုလ်က၆ဌာနလှည့်ပြီးတော့ယုတ်ကလကလေးတွေကိုကြည်တဲ့ကလမကြည်တဲ့ကလမှာဓာတ်ခွဲနိုင်တဲ့ယောဂီပုဂ္ဂိုလ်အခုနှလုံးအိမ်အတွင်းမှာတပြားပြပြိုးပြိုးပြတလဲလဲတောက်ပနေတဲ့ဝိမနောအကြည်ဓာတ်ကိုလည်းတွေ့ပြီးဖြစ်ပါတယ်ထိုခန္ဓာအကြည်ဓာတ်နဲ့ဝိမနောအကြည်ဓာတ်ကိုပူထွက်သိသိပြီးတော့ယုတ်ကလကလေးရဲ့အနံ့ကိုပြန်ပြီးတော့ခံကြည့်ရဘာဖြစ်လို့ဒီလိုပူထွက်သိသိရလဲလို့မေးရင်တော့ယုတ်ကလတည်းရဲ့အနံ့ဒီခန္ဓာဝိညာဉ်ခန္ဓာဝိညာဉ်စိတ်ဖြစ်သိနိုင်တဲ့တရားလဲမှန်တယ်မနောဝိညာဉ်ဝိမနောအကြည်ကိုဆွဲပြီးတော့နှလုံးရင်ဟရိယဝတ္ထုကိုပြီးပြောပြီးဖြစ်ပေါ်သွားတဲ့မနောဝိညာဏဓာတ်တို့ဖြင့်သိနိုင်တဲ့တရားလဲမှန်တယ်ဒါကြောင့်ခန္ဓာဝိညာဉ်ရဲ့အကူအညီကိုရယူပြီးတော့သိသိခဲ့ရင်တော့နည်းနည်းလေးပို့ပြီးတော့အောင်မြင်မှုရတတ်ပါတယ်နော်ဒါကြောင့်ခန္ဓာအကြည်ဓာတ်နဲ့ဘဝမနောအကြည်ဓာတ်နှစ်ခုကိုပူးတွဲသိသိပြီးတော့ယုတ်ကလတစ်ခုမိမိရှုပွားခြင်းနဲ့ယုတ်ကလတစ်ခုမှာပထမပရဝီအာဘောတေဇောဝါယောအစင်းဆိုပြီးတော့ဒီ၅မျိုးမြင်အောင်ရှုလိုက်ပြီးတော့မှအနံလေးကိုဆက်ပြီးရှုကြည့်အဲဒီလိုရှုလိုက်တဲ့အချိန်ကမှတစ်ဖြည်းဖြည်းအနံကကလန်တိုင်းမှာစိုက်လို့အောင်မြင်ပြီဆိုရင်တော့နောက်တစ်ခုဆိုကြည့်ရတယ်အရသာရှင်ကြီးကလည်းမထင်မရှားဖြစ်နေခဲ့မယ်ဆိုရင်တော့ကြာမှဖမ်းပြီးဓာလေးပါစိုက်ကြာမှအကြည်တတ်တဲ့ကြည်တဲ့အမှုံကလကလေးတွေအားကောင်းလာတဲ့အချိန်ကမှကြည်တဲ့အမှုံတစ်ခုတော့မဟုတ်ကြည်တဲ့အမှုံအများစုကိုဖမ်းပြီးတော့ဝိမနောကြည်ကိုစိတ်ဆက်ဝိမနောကြည်နဲ့ဒီရှားကြည်ကိုပူးတွဲသိသိပြီးတော့ယုတ်ကလတစ်ခုရဲ့အရသာကိုပြန်ခန်းကြည့်မိမိရှုပွားလို့တဲ့ယုတ်ကလရဲ့အရသာကိုခံလိုက်ရင်ဒီခါမှအရသာပေါ်လာတတ်ရေပုံရအဖြစ်တော့ဒုခြင်းငံစဖန်ခအရသာ6မျိုးလုံးသိတတ်ပါတယ်အဲ့ဒီအရသာကလတိုင်းမှာပထဝီအာဘောဒေဇောဝါယောအစင်းအနအရသာရှုလို့ရပြီဆိုဩဇာဓာတ်ကိုဆက်ရှုဩဇာဓာတ်ကတော့အာဟာရဓာတ်ဗီတာမင်ဓာတ်ကလေးဖြစ်ပါတယ်အဲ့ဒီအာဟာရဓာတ်ကလေးကကလရဲ့အလဲမှာအနှစ်ကလေးတစ်ခုဖြစ်တယ်ဒီအနှစ်ကလေးကနေပြီးတော့ယုတ်ကလအမှုန်လေးတွေထပ်ပြီးတော့ထွက်ပြီးတော့ထပ်ထွက်လာတဲ့ကလအမှုန်လေးတွေကတော့ဩဇာမဟုတ်ဘူးကလအမှုန်လေးတွေကိုထပ်ပြီးဖြစ်ပေါ်အောင်ပြုပြင်ပေးနေတဲ့အနှစ်ကလေးကိုသာလျှင်ဩဇာလို့ခေါ်ပါတယ်အဲ့ဒီဩဇာဟာလည်းယောဂီတွေတော်တော်များများနည်းနည်းလေးအရှုအပ်ခဲ့တဲ့ယုတ်တစ်မျိုးဖြစ်ပါတယ်အဲ့တော့ကလတိုင်းမှာကြည်တဲ့ကလမှာပထဝီအာဘောတေဇောဝါယောအစင်းအယတဩဇာရှိခုမကြည်တဲ့ကလမှာလည်းပထဝီအာဘောတေဇောဝါယောအစင်းအယတဩဇာရှိခုရှင်မျိုးစိုက်လို့၆ဌာနလှည့်ပြီးရှုလို့ရပြီဆိုရင်တော့နောက်တစ်ဆင့်တက်ကြည်တဲ့ကလတွေရေပုံရကြည်တဲ့ကလအလုံးတွေအတိတ်ကကံကြောင့်ဖြစ်ပါတယ်အတိတ်ကကံကြောင့်ဖြစ်နေတဲ့ကလတိုင်းမှာယူဝိတပါတယ်ဘာဖြစ်လို့လဲကံကြောင့်ဖြစ်တဲ့အခါကျတော့ကံကမိခင်ကံကြောင့်ဖြစ်တဲ့ယုတ်ကျေကသာသမီနဲ့မိဘဟာဝိကွာနေဘယ်လိုဝိကွာလဲခုယောဂီပုဂ္ဂိုလ်ကအသက်60ရှိမယ်ဆိုကြပါစို့မိမိရဲ့ဒီကာမဇကလတွေကိုဖြစ်ပေါ်စေတဲ့ကံဒီအတိတ်ဘဝကပြုစုတွဲထောင်ခဲ့တာဖြစ်တော့အ ਨੇ ဆုံးဒီကံဆိုတဲ့မိခင်နဲ့ဒီယုတ်ကလတွေနှစ်ပေါင်း60လောက်တော့ဝါဝေးနေမိခင်မရှိတဲ့ကလေးတူကိုဘေးကပုဂ္ဂိုလ်တွေကဝင်ပြီးတော့ထိန်းသိမ်းစောင့်ရှောက်ပေးရသလိုမိခင်နဲ့ဝေးကွာနေတဲ့ဒီကာမဇကလတွေကိုဇီဝိတာလေးကမပြည့်စုံမီအချိန်ခါကာလအတွင်းဆက်လက်တည်တတ်အောင်ထိန်းသိမ်းစောင့်ရှောက်ပေးနေရအဲ့ဒီသဘောကိုဇီဝိတာသက်ဆောင်တတ်ခေါ်ပါတယ်နော်အဲ့ဒီဇီဝိတာလေးကိုမြင်အောင်ကြည့်သူကအသက်ဝင်နေတဲ့သဘာဝတစ်ခုဖြစ်တဲ့လှုပ်ရှားနေအသက်ဝင်ပြီးတဲ့အချိန်ခါမှာသူကစောင့်ရှောက်နေတဲ့ကြံကလတ်တူရုပ်တွေကိုပြန်ပြီးစောင့်ရှောက်ပေးဥပမာသက္ကုတ္တကကလဆိုလို့ရှိရင်ဇီဝိတနှုတ်လိုက်လို့ရှိရင်
Patawi Ava Dizo Waya Asena Yada Oza Saku Aji Sobi Community. Any Gomyoda Yodeko, Izivida Yami, don't show me. Jizivida go Jira Galadima, the Bobo solution and Totana Taiki. Ladema Jira the Bobo is a genie, the body a little in the bone, they could get one. I don't Yasi Margini, Jira Gala, Majira Gala. Nana got Nalo Totana, Majira Gala, Majira Galadima, that you see. Tulalo Omni solution, not that Tapo Dunagan. Fellow Lura Ezra, Majira Galago, jumping side. Majira Galadi, Galadin must be that machine, the chocolate machine. Upon City Zagala, Udazagala, Harazagaladi, Majijao. Majivan must be that machine. Kamazagaladi, Elogian, Kamazagaladi, the show Majiu. Hey, the show Majira, Kamazagaladi, Vida, see here. Jira Galadin for us, Vida, no? So Majira Galadi Mara, the show Majida, the show Majiu, Kamazagala, Vida, Vanilla. Upama Uzano, assign out machine here. Pasaka, Wami, look, Paso added, Disorder, Vanilla. Galadi go Gila in Vida and Hongakala City. Any time I disorder, Vanilla, Vida, the show Bayo Bada Galadi. Any Bayo Bani, the Galadi, the Majiu, Davina, Vida, Vanilla. Tanya Eddie, Majira Galati, Vida go, me on Pumpi Saya. Silent and Singama, Majira Galat. Time Maro, Majibu, the Chori Galama, the Zivida go to Visino. Zivida see the Galama, Yado Afi, Hawaii, Sijan see the Machito like Pita. Machida got Zivida Navaga Galadi Sinigan, Hawaii, Machi. Hawaii Bare, Bawada Galadi Sinigan, Hawaii. Hawaii Draga, Yodmilo, deal out there, Mada. Amyoda Male, Amyoda, deal out there, Madali Sibari. He Madali jump, no jumping in there. The Madali job, Yodi Pinny, the Boba on Yogi Bogo, Taka, 2 people, Lugar. I little Todana alone says she like the Boba, Ungan Rajat. Todana alone Suragara, the Bawayo, the Buddha Vilma, Todana alone. No? Kaya Ajida did the Golo, Namjasi, the Bawayo Galet, the Golo, Namjasi. Yojam Yahan, Mima and Dula, Madu. Yoja lend a Mima let Dula, Madu. Yoja Tiron and Mima Tiron Dula. Yoja go neck, Mima go Dula, Madu, Pasilot, Yibawa Yoga, Madu, Pajan. Tanja Boda Bidmama, Nani, Bawayo, Goloma, Namjaki, Yanala needed Bawayo Matuga, Madu, no? Aido, Tondana Loma, Arilo, Majira Gala, Jira Galadima, Yodiari, Daquanam, not the same Jabby, Yasima, Daquasi. Yasima, Jira Galaga, Namyosi, Namala Jira Gala, Namyo, Nakoma Jira Gala, Namyo, Chamala Jira Galaga, Namyo, Go Major, Jira Gala, Namyo, Naloma Jira Galaga, Namyo Venti. Yasima Jira Gala, Namyosi, Ragaro. You buy your gold last day, needed Saku in there, Mia Pinde, Saku Ajita, Bani, Galaga, Tira did say, Me Pia Pinde, Kaya Wayne, Me Pia Pinde, Kaya Ajita, Bani, Galadiga, Ija. Jiledo Eri Galanaku, Taqueta Puro, Dunan. Bebo Vanilla Asin, Taquemle, Daga Saku Aji, Saku Aji Bare, Saku Daga, Daga Gaya Ajita, Bani, Gada, Velo Pajadi, Luro Vizati. Tanjebe, I only in it, Buddha be Dendia Bare. Rubabi Gadaraha, Buddha, Badada, Lakanan Saku. You buy your Jesu Yaka Jenga and take it, Dajilivado, Dajilivado, Jilin said the Boliga. Saku Aji. That was Saga Tafapita. Any number exactly, yeah, Parama Yasima, Jira Galaclate to Fansan. Jira Galaclate to Fansan, any Galaclima, but we have what is over your Asenayata or the Zivida Ajiso Sagumi on Fansan. Anything else, Saku Ajilego Saita. Vena Galaclate to Martini. A young the Kugu, Tokaladi, Jini, a young the Kugu, not Ayonula, to a young Adi, a Jigo Layakani, a young Yaka Kayare, a Jiha, Saku Aji. Saku Aji Bani, Galaclego. Saku Tadaka, Vilukaya. You buy your station, Jacka Sing at Titan. Nada go Yasima, Jira Galadago, Pambi Saita. Venaga Galadi, Majini, Galadema, Batawiji, Ezosi, Wayosi. Batawigo Pansaki, Uberman, Namatui, or Mara the Political. Mara the Boligo Pansai, Mara the Boliga, Jidago, Labi, Yaka, Yagaye. Mara the Boss issue, Yaka Sing at Titan, Jini Galacliga, Dombo. Jinira only have Kaya Aji, Jinira Ajita Lego, Kaya Ajita Lego. Jigaya Jita Bare Galago, Kaya Tadaka, Kovar. Zero
အဲ့ဒီလိုစိုက်လိုက်တဲ့အချိန်ခါမှာမိမိစိုက်တဲ့ကလတိုင်းမှာအကြောင်းကရိုက်ခတ်တာဟုတ်ချင်မှလည်းဟုတ်တာလည်းရှိနော်ဒီတော့ပထဝီတင်သောဝါယောရှစ်စုရိုက်ခတ်ခဲ့ရင်ရှစ်စုရိုက်ခတ်နေတဲ့အကြည့်ကိုဘာအကြည့်လို့သတ်မှတ်လဲကာယအကြည့်ယူပါယောအယောင်လေးကရှစ်စုရိုက်ခတ်နေရှစ်စုရိုက်ခတ်ရှင်ခံရတဲ့အကြည့်ကိုဘာအကြည့်လို့သတ်မှတ်ရမလဲသက္ကုအကြည့်သက္ကုအကြည့်ပါတဲ့ကလဓာတ်ခွဲလိုက်တော့10ခုသက္ကုဓာတကကလလို့ခေါ်တယ်သက္ကုအကြည့်ဓာတ်နဲ့10ခုမြောက်ရှိနေတဲ့ကလကာယအကြည့်ဓာတ်ပါတဲ့ကလကိုဓာတ်ခွဲလဲ10ခုကာယအကြည့်ဓာတ်နဲ့10ခုမြောက်ရှိနေတဲ့ကာယဓာတကကလခေါ်တယ်နောက်တစ်ခုမျက်စိမှာဘာဝရုပ်ပါနေတဲ့ဘာဝဓာတကကလဆိုတော့ယုတ်ကလဘယ်နှမျိုးဖြစ်သွားလဲ3မျိုးမျက်စိမှာသက္ကုဓာတကကလကာယဓာတကကလဘာဝဓာတကကလယုတ်ကလ3မျိုးရှုနိုင်ပြီဆိုရင်နားနှာခေါင်းရှားကိုနှလုံး6ဌာနလုံးလှည့်ပြီးတော့ရှုခဲ့ဥပမာနားမှာဆိုလို့ရှိရင်တော့ကာယဓာတကကလနဲ့ဘာဝဓာတကကလတို့က6ဌာနလုံးမှာအများအားရှိထားပြီးဖြစ်တဲ့အတွက်ပုံစံတူပဲရှိပါသက္ကုဓာတကကလကမျက်စိမှာပဲရှိတော့နားမှာမရှိဘူးဒါကြောင့်နားမှာကလည်းသောတာဓာတကကလပဲရှိတယ်ကြီးတဲ့ကလဒီတော့နားမှာကြီးတဲ့ကလတစ်ခုကိုဖမ်းဆက်လိုက်ဘေးနားကအတန်ကိုနှမ်းအာယုံယူကြည့်အတန်လေးကဒီအကြည့်တက်ကိုနောက်ပြီးရိုက်ခတ်နေရင်အတန်ရဲ့ရှစ်ရှုရိုက်ခတ်ခြင်းကထိုက်တဲ့ဓာတ်ကြီးလေးပါးတို့ကိုကြည်လင်စေတဲ့သဘောလေးကသောတာအကြည့်သောတာအကြည့်ပါနေတဲ့ကလကလေးကိုသောတာဓာတကကလလို့ခေါ်ပါတယ်အလားတူပဲနှာခေါင်းမှာကြတော့အနံ့ရှစ်ရှုရိုက်ခတ်တဲ့အကြည့်ရှားမှာကြတော့အရသာရှစ်ရှုရိုက်ခတ်ခံရတဲ့အကြည့်ပဲအနံ့ရှစ်ရှုရိုက်ခတ်ခြင်းကထိုက်တဲ့ဓာတ်ကြီးလေးပါးတို့ကိုကြည်လင်စေတတ်တဲ့သဘောလေးကခန္ဓာအကြည့်ခန္ဓာအကြည့်ပါတဲ့ကလကခန္ဓာတတကကလအရသာရှစ်ရှုရိုက်ခတ်ခြင်းကထိုက်တဲ့ဓာတ်ကြီးလေးပါးတို့ကိုကြည်လင်စေတတ်တဲ့သဘောလေးကဒေဝအကြည့်ဒေဝအကြည့်ပါနေတဲ့ကလကလေးကဒေဝတတကကလလို့ဒီလိုအတီးတီးခွဲရကိုယ်မှာကတော့ကာယတတကကလဘဝတတကကလနှမျိုးပဲရှိဦးနှလုံးမှာကြတော့ဦးဇင်းတို့အရိယတတကကလကာယတတကကလဘဝတတကကလ3မျိုးရှိ3မျိုးလုံးရှိတယ်ဒီတော့နှလုံးမှာဦးဇင်းတို့အထုသဖြင့်တတိထားရမှာကတော့အင်းချင်းဘဝင်စိတ်လို့ခေါ်ဆိုအပ်တဲ့ဝိမနောအကြည့်တတ်ကလည်း2မျိုးပြည့်တလဲနဲ့တောက်ပါတယ်အဲ့ဒီဘဝင်မနောအကြည့်ဘေးပါဝ